那个的时候吗？第二十三天，一旦你养着你呀，还是看的就完了。那江山，那江山，还是看那阿查达里的那江山呢？一旦你也杀不个好孬嘛，一万没他有人呐，为的得吧？那一他那卡把骗你了，那个有人呐，为的得吧？我被那卡被讲嘛过了，就卡为的里的一他的那个有人呐，为的得吧？嘛烂死。老宋家来一他有人呐，为的得吧？那个一万来把的，一万没他有人呐，为的得吧？一万有人呐，为的得吧？懂不过，烂又来不？那卡被讲嘛不？一旦你一哭一看奈，一旦你要在那个一旦你一一看奈喏，一嘛个一旦你个一看，咖喱的一看奈嘛在他的旦你比，一旦你一哭一看奈，眼睁里呀阿西看你乌贝个哥子嘛杜卡维哈里的一他，眼睁里呀阿西看你乌贝个哥子嘛杜卡维哈里乌多伊波多奈。来，要是那不得过现在经过，哎，我一说二了张罗，你骗我的大把子而已。那个一万就是一万，说可比到你骗一万一多吧？好了，你知道我什么那边靠？哎，他一不得那要是那不得过现在经过一万一说二了张罗，你骗我的大把子而已。yan zana he do da yan dan ariya asikhan li upagagotri ma dukha vihari era wo dabo chin phwen pya ni da yan li wo yan zana he do a chin san hu do a chang cha he do wo karana ru sa phwen da yan zana karana a chin san hu do a chang cha dan ho yan dan ma pe da dan li wo dan tatya zana tamin ki pogala ni yan ga拉巴南布先为他脑部安内面面子里六个月，拉巴南布那股啥表演，脑部安内面面子，对嘛罗？没六八年的，人家来都安内内对吧？人家来都安内内对吧？人家说的，拉巴南当时的拉巴南，人家来都说内对，人家那个人家那一度当人家那个人家都说表了，当然了，他爹在那都没给不过来。但哈，那没毛把不？但这里咱那他们给包过来土，这里咱那比上多不苦苦，不打的要培养阿啥西工作，培养阿啥西工作，我培养一只白虎做阿工作，这是个不打没有不变，不打的要培养阿啥西工作，我培养一只白皮工作。Ariya, Ariya, Bogo Dodi, Hase Kandi, Odi, Thai, Aswampian, Pyocha Kong Yi. Hase Kandi, Odi, Thai, Aswampian, Pyocha Kong Yi, Odi, Thai, Aswampian, Pyocha De Sule, Mama De. Buddha Deo, Paya, Paya, Yi, Tabe, Huswa, Kondo, Pisika, Buddha, Mateo, Pisika, Buddha, Dadana, Bauba. ထဲနေဖြစ်တာဖြစ်ပါတယ်ဟုတ်လားဗုဒ္ဓသာသနာတော်တွေမှာပစ္စည်းကဗုဒ္ဓမရှိပါဘုရားနဲ့ပစ္စည်းကဗုဒ္ဓဘလို့မဆုံးလို့မရဘူးเนาะရလားဟမ်လောကမှာဘုရားနဲ့ပစ္စည်းကဗုဒ္ဓဆုံးလို့ထုံးစံရှိသလားမရှိဘူးဘုရားရှိတဲ့အခါဖြစ်ဘုရားသာသနာတွင်အခါဖြစ်ပစ္စည်းကဗုဒ္ဓမရှိဟာခန်းဟိမန္တမခန္ဓာမရဏတောင်မှာပစ္စည်းကဗုဒ္ဓတည်းအပန်း90လောက်ကြွနေကြတဲ့ဘာညာဒီများပြောရင်မင်းတို့ကဘယ်လိုပြောမှာလဲဟုတ်လို့တယ်ဟုတ်လို့တယ်ထောက်ခံမှာလားဟမ်ထောက်ခံမှာလားလို့ဟာဗုဒ္ဓသာသနာတော်တွင်မှာပစ္စည်းကဗုဒ္ဓမရှိရှိတယ်ကြွနေကြတာအပါပနဘာတောင်လဲနဲတာမဟုတ်ဘူးကြီးပစ္စည်းကဗုဒ္ဓတည်းအာဗုဒ္ဓသာသနာတော်တွေမှာပစ္စည်းကဗုဒ္ဓမရှိဘူးတဆူမှမရှိဘူး
ပစ္စကဗုဒ္ဓဆိုတာကကိုယ့်ဟာကိုထိုးထွင်းသိတာလေဗုဒ္ဓလည်းကိုယ့်ဟာကိုထိုးထွင်းသိတာပဲပစ္စကဗုဒ္ဓကကိုယ့်ဟာကိုထိုးထွင်းသိပြီးတော့သူများကိုဟောမပေးနိုင်ဘူးသူများကိုသစ္စာလေးပါးသိအောင်လုပ်မပေးနိုင်ဘူးသာသနာပေါ်အောင်မပေါ်ထုတ်နိုင်ဘူးဒေသနာကြံအောင်မဟောနိုင်ဘူးပစ္စကဗုဒ္ဓကပြီးတော့အဆူအကအတ္တမရှိပစ္စကဗုဒ္ဓကပွင့်လို့ရတယ်ပစ္စကဗုဒ္ဓပါ900အဘဒထာစသည်ဖြင့်ပစ္စကဗုဒ္ဓကအများကြီးပွင့်လို့ရတယ်သမ္မာသမ္ဗုဒ္ဓဖြစ်တဲ့ဗုဒ္ဓကတခါပွင့်တဆူလည်းပဲပွင့်လို့ရတယ်တဆူလည်းပဲတဆူနဲ့တဆူဆိုလည်းကြာကြီးနော်ဗုဒ္ဓကသူများကိုသစ္စာလေးပါးသိအောင်ပြောပြပေးနိုင်တယ်သာသနာပေါ်အောင်ဖော်ထုတ်နိုင်တယ်သာသနာကြံခဲ့အောင်လှုပ်ပေးနိုင်တယ်ပစ္စကဗုဒ္ဓကတော့ပရိနိဗ္ဗာန်စံသွားရင်ဘာမှမကြံခဲ့တော့ဘူးဒါလားမကြမ်းလို့ဓမ္မအမွေရနဲ့မကြမ်းတာပြောတာပါ။နောင်လာလောင်တားကြီးနီးရစရာကြင့်စရာနည်းနည်းမကြမ်းဘူး။အောင်ပစ္စကဗုဒ္ဓဟာဗုဒ္ဓသာသနာတော်တွင်မှာလုံးဝမရှိပါ။ဘုရားရှိတဲ့အခါဆိုလည်းမရှိ။ဘုရားသာသနာရှိတဲ့အခါဆိုလည်းပစ္စကဗုဒ္ဓမရှိနော်။ဘုရားသာသနာကိုလုံးဝကွယ်ပျောက်ပြီးတဲ့အချိန်ကြမှာဒါပစ္စကဗုဒ္ဓဆိုတာဖြစ်ပုံပေါ်တော်မူတာ။ပစ္စကဗုဒ္ဓကသစ္စာလေးပါးကိုကိုဟာကိုထိုးထွင်းသိတဲ့ပါရမီပြည့်ထတာကိုကိုဟာကိုသစ္စာလေးပါးထိုးထွင်းသိတဲ့ကိုတည်ထားတဲ့သစ္စာလေးပါးကိုသူများနားလည်အောင်ပြောပြမပေးနိုင်ဘူးဟောမပေးနိုင်ဘူးဥပမာပြတာလူအများအိမ်မက်မက်တယ်လို့ပဲလူအများအိမ်မက်မက်တာအိမ်မက်တယ်မှာထူးထူးဆန်းဆန်းနေမက်လိုက်တာမက်လိုက်တာအရာကထတော့ပြောတယ်ခြေဟန်နေလေလက်ဟန်နေပြောပြဘာပြောတာမှလည်းဘေးကလူနာလည်းမလဲဘူးတော့ဒါပဲ तू ကလဲ तू အတွေ့အကြုံအိမ်မက်ထမတွေ့ခဲ့ရတဲ့အကြောင်းအရာတွေဝန်သားစရာတွေဝန်သားစရာတွေဝန်နေစရာတွေဝန်နေစရာတွေကြောင့်စရာတွေကြောင့်စရာတွေလူအကြီးပြောပြတာခြေရောလက်ရောပြဘေးကလူကနားမလဲဘာပြောမှန်းလဲမသိ तू ဟာဟုတ်လားဒီဟာတရားသူကြည့်ရတဲ့အခါပြုံးလိုက်ပြုံးလိုက်ရဲလိုက်ရဲလိုက်နေပေါ်လေဒါမဲ့ဘာပြုံးမှလဲဘာပြုံးမှလဲမသိဘာရဲမှမလဲသိဘာပြောတာမှလဲမသိနားမလဲဘူးတဲ့လူအနဲ့လူအအိမ်မက်မက်တော်ဆိုတာကကိုတိတာကိုသူများကိုမပြောနိုင်တာကိုဥပမာပေးတာနော်ပိစကဗုဒ္ဓကိုအားလို့ပြောတာမဟုတ်ဘူးနော်ပိစကဗုဒ္ဓကိုအားလို့ဆိုလို့ရင်းမဟုတ်ဘူးနော်ပိစကဗုဒ္ဓမအားဘူးနော်ကိုယ်သိတဲ့သစ္စာလေးပါးကိုသူများသိအောင်နားလည်အောင်ပြောပြမပေးနိုင်ဘူးပိစကဗုဒ္ဓဘယ်နှစုပွင့်ပွင့်သာသနာကတော့ပေါ်မှာမဟုတ်ပါဘူးဒါပြောတာပါဗုဒ္ဓတရားဖရာအစာရှိကုန်သောဝါဖရာဖရာဤတပည့်ဟုဆိုအပ်ကုန်သောအရိယာအရိယာပုဂ္ဂိုလ်တို့သည်အာသိခံသည့်ဥဒေသဤအစွမ်းဖြင့်ပြောကြားကုန်၏ဩဒေသအားဖြင့်ပြောကြားကုန်၏လို့အစွမ်းဖြင့်လေးကိုမသုံးပန်းနဲ့ဩဒေသအားဖြင့်ပြောကြားကုန်၏ဆိုလည်းရတယ်နော်အာသိခံတိဩဒေသအားဖြင့်ပြောကြားကုန်၏ဒေသံတိနိဒေသအားဖြင့်ဟောတော်မူကုန်၏အာသိခံတိဩဒေသအားဖြင့်ပြောကြားတော်မူကုန်၏ပေါ့ဘုရားပါတော်အာသိခန္တိဥဒိတအာဖြင့်ပြောကြတော်မူကုန်၏ဒေသံတိနိဒိတအာဖြင့်ဟောတော်မူကုန်၏ပြန်ချက်တာပေါ့ပညာပင်တိပတိနိဒိတအာဖြင့်အပြာအာဖြင့်သိစေတော်မူကုန်၏အဋ္ဌတလိနေမှာပညာပင်တိလို့ရေးချပါတယ်ညာပင်တိသိစေတာပအပြာအာဖြင့်ညာပင်တိသိစေတာပညာပင်တိပတိနေတေတာအာဖြင့်အပြအာဖြင့်အာဖြင့်တခါတော့ပါတယ်ပေါ့ရတယ်ကိစ္စမရှိဘူးပတိနေတေတာအာဖြင့်အပြအာဖြင့်သိစေတော်မူကုန်၏ပဋ္ဌပင်တိအပြအာဖြင့်အနက်ကိုထားတော်မူကုန်၏ထပထားတာပဋ္ဌပင်တိအပြအာဖြင့်အနက်ကိုထားတော်မူကုန်၏ဝိဝရတိထောထောအနက်ရဲ့အကြောင်းကိုပြလျက်ဖွင့်တော်မူကုန်၏အကြောင်းပြလေးတွေနဲ့ဖွင့်ပြဝိဝရံတိထောတောအနတ်ယအကြောင်းကိုပြလျက်ဖွင့်ပြတော်မူကုန်၏ဝိပဇံတိသရဝဝိပန်ခြင်းဖြင့်ဝိပန်တော်မူကုန်၏
သထာဝဝိပန်ချင်းဖြင့်ဝိပန်တော်မူကုန်၏သထာဝဝိပန်ချင်းအားဖြင့်ဝိပန်တော်မူကုန်၏ဩတ္တာနိကရောတိညာဤတရားကိုဖြစ်စေလျက်ထင်ရှားပြုကုန်၏ထင်ရှားအောင်ပြုကုန်၏ဩတ္တာနိပေါ်လွန်အောင်ပြုကုန်၏ပေါ်လွန်အောင်ပြုကုန်၏ပေါ်လွန်သည်ကိုပြုကုန်၏ရတယ်နော်ဩတ္တာနိကရောတိဩတ္တာနိကရောတိညာကဘသူညာလဲနာယူတဲ့ပုဂ္ဂိုလ်ရဲ့ညာဩတ္တာနိကရောတိနာယူသူတို့၏ညာဤတရားကိုဖြစ်စေလျက်ပေါ်လွန်ပေါ်လွန်အောင်ပြုကုန်၏ဩတ္တာနိကရောတိပေါ်လွန်အောင်ပြုကုန်၏ပေါ်လွန်သည်ကိုပြုကုန်၏လို့ပြောလို့ရတယ်ဩတ္တာနိကရောတိနာယူသူတို့၏ညာဤတရားကိုဖြစ်စေလျက်ပေါ်လွန်သည်ကိုပြုကုန်၏ပေါ်လွန်အောင်ပြုကုန်၏ပကတိတိနာယူသူတို့၏ညာဤဆန်းကျင်ပဲပြတော်အမိုက်တောက်ကိုပယ်ဖြောက်လေထင်ရှားပြတော်မူကုန်၏နာယူသူတို့၏ညာရဲ့ဆန်းကျင်ပဲဖြစ်ကြအမိုက်တက်ကိုပယ်ဖြောက်လေခြေကအမောင်လေးအမောင်လေးဒီကလန်ကလန်နေတာလေးတို့လင်းသွားအောင်လို့ပြပေးတာခုကလာတရားဟောတာလေးကြဲမယ်လေတချို့မနာဘူးတဲ့တရားဟောဟောတဲ့ပုဂ္ဂိုလ်ကလည်းရှင်းရှင်းလင်းလင်းနဲ့ပြောပြနားတဲ့ပုဂ္ဂိုလ်ကဟာဟာတခါမှမကြားဘူးတဲ့ညံတဲ့ရှင်းသွားတာအာသဘောပေါက်သွားတာကြီးအလားရှင်းလိုက်တာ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 လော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 ကမောင်တို့ဖုံးလို့ဘာမှမသိဘာမှနားမလဲဟောသူကတေးတေးချာချာစကားအသုံးနှုံးပိုင်ပိုင်နိုင်နိုင်ကျွန်းကျွန်းကျင်ကျင်နဲ့ဟောပြတော့နာသူရဲ့ညံရဲ့ဆန်းကျင်ပဲအမိုက်တိုက်ကိုဒေသနာနဲ့ဖြောက်ပြီးတော့မှဖယ်ရှားပြီးတော့မှညံလင်းသွားအောင်လုပ်လိုက်တာဘဂတိတိထင်ရှားပြကုန်ထင်ရှားပြတာလည်းတရထမဟုတ်ပါဘူးဘဂတိတိထင်ရှားစေကုန်ဤဒါတရနဲ့သူကထင်ရှားစီတာကိုပဲဩဟာရနဲ့ပြကုန်ဤလို့ပြတာအဲ့ဒါကိုပေါင်းပြီးတော့ထင်ရှားပြကုန်ဤလို့သွားလောက်တာမန္တော်ထင်ရှားစီကုန်ဤဒါတနည်းကဒါပဲထင်ရှားစီကုန်ဤပြကုန်ဤကဩဟာရအဲ့ဒါကိုထင်ရှားပြကုန်ဤဆိုပြီးပေါင်းပေးကြတာဘဂတိတင်းနာယုသူရိညာယိစံကျင်ပဲဖြစ်သောအမိုက်တက်ကိုပဲဖြောက်လျက်ထင်ရှားပြတော်မူကုန်ဤပတ္တန်တန်တိချင်းမွန်တော်မူကုန်၏ဣတိအယဤကြီးကအဋ္ဌပါယောသာဝနိတ္တပပရ၎င်းတကြောင်ပုဂ္ဂိုလ်ထိုနှစ်ပါးတွင်လျော်ရယ်လျင်မြဲပင်အဋ္ဌပါယောတံပန္တိအဋ္ဌပါယောသမန်ခံလေးရနည်းရှိပါတယ်သာဝနိတ္တပပရ၎င်းသာဝနိတ္တပအဖွင့်ခံပုဂ္ဂိုလ်လဲသာဝန်အရာအားလို့သာတမန်ခံရပါတယ်တကြောင်ပုဂ္ဂိုလ်တခါတရံပုဂ္ဂိုလ်ကိုလည်းတမန်ခံရပါတယ်တောင်းလေတပ်ပပုံရင်ကိုရင်လည်းတမန်ခံရတယ်ပုဂ္ဂိုလ်ရဲ့အယူအဆပြတဲ့နေရာကျောင်းပုဂ္ဂိုလ်ကိုလည်းတမန်ခံရတယ်နည်းနည်းရှိပါတယ်တာတမန်အပြင်ပြောတာတောင်းလေတပ်ပပရ၎င်းတကြောင်ပုဂ္ဂိုလ်ထိုနှစ်ပါးတွင်လျော်ရည်လေးမြဲပင်အဋ္ဌပါယောတမန်ဒီရဲဆောင်နေရန်ကြတော့ခွဲပြတယ်အထောတံပံပုံရင်ခံပြသဒိဗ္ဗာယမှာထူးရာတစ်ချက်မနှက်သက်လို့ပုဂ္ဂိုလ်တံပံကုံလှတ်ထံမှာပုံရင်သာခံပါမြင်မှောက်ချဆိုတော့တောင်းလိတ္တဘဘုံနဲ့ပုဂ္ဂိုလ်ကိုသူကအေချာခွဲပြအထောတံပံပုံရင်ခံပြဒါတော့အထောရဲ့တံပံကိုတောင်းလိတ္တဘပုံရင်ခံပါလို့ပြောတာဒိဗ္ဗာယမှာဆိုတာဒိဗ္ဗာယောလို့ပါရင်တဲ့ထူရတချက်မနှက်သက်လို့ပုဂ္ဂိုလ်တံပံပုဂ္ဂိုလ်ရဲ့အယူအဆပုဂ္ဂိုလ်ရဲ့မနှက်သက်တဲ့အရာပုဂ္ဂိုလ်ရဲ့အလိုပုဂ္ဂိုလ်ရဲ့အယူအဆပုဂ္ဂိုလ်ရဲ့ပြောပြလို့တဲ့အဓိပ္ပာယ်အဲ့လိုနေရာမျိုးမှာဆိုရင်ပုဂ္ဂိုလ်ကိုတံပံခံပါကုံလှတ်ထမပုံရင်သာခံပါမြင်းမုတ်ချကုံလှတ်ထလျှို့ဝှက်တိမ်မြုပ်နေတဲ့အနက်ကိုပေါ်သွားအောင်ဖွင့်ပြတဲ့နေရာဆိုရင်တော့တောင်ဝင်တတ်ပါပုံရင်းကိုတာမန်ခံပါဒီမှာနှစ်မျိုးလုံးမဲ့ရပါတယ်ပတန်တန်တိပုံရင်းကဘာတို့လဲအာဇိခန္တိကာကြီးကရန်တန်အရိယာအာဇိခန္တိကအာဇိခန္တိပြောတာအဲ့ဒီအာဇိခန္တိအာဒီအာဇိခန္တိကိုမှဒေသင်တိပညာပင်တိပဋ္ဌပင်တိဝိဝရန္တိဝိပဇန္တိဩဒာနိကရောတိပကသင်းတိဆိုပြီးတော့အဆင်းဆင်းဖွင့်သွားတာပရင်ကအာဇိခန္တိ
တော့ကုံလတ်ထံမှာပုံရင်သာပုတ်အရင်ကအာရှိခန္တိယပုံရင်ပဲနော်အရိယာနောကအာရှိခန္တိယအဲ့ဒါပုံရင်အာရှိခန္တိကိုတာမန်ခံရမယ်တနည်းအားဖြင့်ရှေးရှေးပုဂ္ဂိုလ်နောက်နောက်ပုံနဲ့ဖွင့်တာပဲဆိုရင်အာရှိခန္တိကိုဒေသင်တိလို့ဖွင့်တယ်ဒေသင်တိကိုပညာပင်တိလို့ဆက်ဖွင့်တယ်ပညာပင်တိကိုပဋ္ဌပင်တိဖွင့်တယ်ပထမဏိကိုဝိရောဓန်ဒီဖွင့်တယ်ဝိရောဓန်ဒီကိုဥပဇန်ဒီဖွင့်တယ်ဝိပဇန်ဒီကိုဥဒ္ဒာနိကရုံဒီဆက်ဖွင့်တယ်ဥဒ္ဒာနိကရုံဒီကိုပကသင်းဒီဆက်ဖွင့်တယ်ဥက္ကပကသင်းဒီကိုမှပသံသန်းဒီဆက်ဖွင့်တယ်ဒါဆိုရင်အာစိတ်ခန္တီတိအာဒီနံလို့ဒီပုဒ်ဒီအားလုံးအာစိတ်ခန္တီဒေသင်ဒီပညာပင်ဒီပထမဏိဝိရောဓန်ဒီဥပဇန်ဒီဥဒ္ဒာနိကရုံဒီပကသင်းဒီရှင်းဖို့နော်အဲ့ဒီရှင်းဖို့ရဲ့အဓိပ္ပာယ်ရောအလိုရှိရသောအနေတည်းဒါဆိုပုဒ်ရဲ့အဓိပ္ပာယ်အနှစ်တည်းပေါ့ဗျာကောလထာမပုံရင်းတာဟောအဓိပ္ပာယ်မှာထူးရတစ်ချက်မနှက်သက်လို့ပုဂ္ဂိုလ်သမ္မာပုဂ္ဂိုလ်ရဲ့အယူဝဆပြောတဲ့နေရာဆိုတော့ပုဂ္ဂိုလ်ကိုခံမှာရပါတဲ့ဘဂဝါတော်မြတ်စွာဘုရား၏ဘဂဝါတော်ဒေတကဖြစ်တော်မူသောမြတ်စွာဘုရား၏အဓိပ္ပာယ်အလိုရှိအပ်သောအနှစ်တည်းရတာပဲเนาะဒိဗာယောအဓိပ္ပယ်ဒီလို့တောင်းဝင်တပ်ပါရအဓိပ္ပယ်လည်းကျလို့ရတာပဲတရားပြင်အာစရိယတာအဋ္ဌကတာဆရာဤဒိဗာယောအလိုရှိရသောအနတ္တိဝါအလိုဒီပုတ်ကြတော့ဒိဗာယောအလိုရှိရသောအနတ္တိဝါအဓိပ္ပယ်ဒီပုတ်ကြတော့နောက်ဆုံးဩဟာရကအဓိပ္ပယ်ဒီပုတ်ကြတော့နောက်ဆုံးအဓိပ္ပယ်ကအလိုဒီသာရဏေကျတော့အလိုရှိရသောအနတ္တိဒုတိယပဲဒါတော့အယံပတ္တန္တတိချေမွန်တော်မူကုန်၏ဣတိအယံဣတိကအာစိတ်ခန္တီဒီပရတ္ထအာစိတ်ခန္တီဟုသောပုတ်၏ပုတ်ရင်းကသူကိုကျန္တရပုတ်ရင်းမှာမဟုတ်ဘဲနဲ့ဒီတင်တရားစပြီးတော့ဗကတင်တိတိအောင်ကပုတ်ရင်းနေမှာမဟုတ်ဘဲနဲ့ပုတ်ရင်းကိုခံတာကုံလတ်တံမှာပုတ်ရင်းသာအာစိတ်ခန္တီဒီပရတ္ထအာစိတ်ခန္တီဟုသောပုတ်၏တနည်းအာစိတ်ခန္တီတိအာဒီနံအာစိတ်ခန္တီစရှိကုန်သောပုတ်တို့၏အာစိတ်ခန္တီတိအာရဏံဗဒနာအာစိတ်ခန္တီတိအာရဏအာစိတ်ခန္တီဤသောစရှိဝန်သောဗရဏပုတ္တို့၏ဒေသင်တိအာစိတ်ခန္တီဒေသင်တိပညာပင်တိပတ္တမင်းတိဝေဝရဏတိဝုပဇံတိဥဒ္ဒါနိကရုံတိပကသင်တိဆိုတဲ့ရှစ်ပုတ္တို့၏လို့ဆိုလိုတဲ့အဲကြောင့်နော်တဏိအာစိတ်ခန္တီတိအာရဏအာစိတ်ခန္တီစရှိကုန်သောအာစိတ်ခန္တီဤသောစရှိဝန်သောဗရဏပုတ္တို့၏ဒိဗ္ဗာယောအလိုရှိရသောအနတ္တိဝါအဓိပ္ပယ်တိပုတ်တေရဲ့အဓိပ္ပယ်ပါဒီနေ့ဒိဗ္ဗာယမထုရတချက်မနှက်သက်သောပုဂ္ဂိုလ်သာမန်တောင်းတတ်ပါဗဒ၎င်းတကြောင်ပုဂ္ဂိုလ်တို့နှပါပြန်လျော်ရာလင်းမြတ်ပင်ဒိဗ္ဗာယောသမ္ပန်တိဒီနေ့ဣတေယံဣတိကဘဂဝါတော်ဒေတကဖြစ်တော်မူသောမြတ်စွာဘုရား၏ဒီနေ့အာစရိယတာအဋ္ဌကထာဆရာ၏ဒိဗ္ဗာယောလိုရှိရသောအနတ္တိဝါအလိုဒီဝါဟာတာကြတော့ပုတ်ကြတော့ဒိဗ္ဗေဒီပုတ်ကြတော့အလိုဒီအဲလိုရှိရသောအနတ္တိဆိုတော့တရဏချင်းကတော့အတူတူပဲနော်အဲအဲ့လိုပဲကိင္တိအဘေတုလျင်ကိင္အဘေတုဣတိဣတုလျင်ကိင္တိအဘေတုလျင်ပေါင်းပစ်လိုက်ဘဘပတန်တတိချင်းမွန်တော်မူပါကုန်သနီးရှိရဟာကပဲဒိဗာယောရရှိရပဲလှမ်းပြန်ကြည့်လိုက်ကိန္တိဘေတုလင်ပတန်တတိချင်းမွန်တော်မူပါကုန်သနီးဥပေကောသတိမာဒုက္ခဝိဟာရီတိဥပေကောသတိမာဒုက္ခဝိဟာရီဟု၍ပတန်တတိချင်းမွန်တော်မူကုန်၏ကိန္တိယဣတိယနောကဒုက္ခဝိဟာရီတိယဣတိယဣတိနိမေရဣတိနိပဲဖြစ်တယ်ယန္တရိယအာသိခန္တိဥပေကောသတိမဒုက္ခဝိဟာရီပါဠိတော်ကိုနှစ်ပေးပြနေတာအာသိခန္တိပြီးရင်လာတဲ့ဥပေကောသတိမဒုက္ခဝိဟာရီကအာသိခန္တိရအာကာရပါလို့ပြောတာနော်ပါဠိတော်မှာကိုမှဥပေကောသတိမဒုက္ခဝိဟာရီဟာအာသိခန္တိရအာကာရစကားပါဆိုတာလေးကိုဖွင့်ပြနေတာကိန္တိအဘေတော့လျင်ပတန်တန်တိချင်းမွန်တော်မူပါကုန်သနည်းဥပေကောသတိမဒုက္ခဝိဟာရီတိဥပေကောတိကမတတိမဒုက္ခဝိဟာရီဟု၍ပတန်တန်တိချင်းမွန်တော်မူကုန်၏အာဃာရနေပေဥပေကလက်လျူရှုတာသောသဘောနှင့်ပြည့်စုံပါပေ၏ချင်းမွန်တော်ဝဲချင်းမွန်တန်လေးပြန်ပါပေပါပေဆိုချင်းမွန်
အဘိဝါလဲလို့ရှုလဲလို့ရှုတတ်သောသဘောနှင့်ပြည့်စုံပါပေ၏ပြည့်စုံပါပေ၏ပြည့်စုံပါပေဇဝလို့ဆိုလိုတယ်တတိမာတတိရှိပါပေ၏လောက်ကောင်းတဲ့ချမ်းသာဝင်တန်ရိုးစင်နဲ့မကပ်ရအောင်အောက်ကိုရှော့မကြရအောင်ထိမ့်နေတာတတိကောင်းတာအာနဗျာတော်လိုက်တာတတိသိကောင်းတာပဲလို့ပြောတတိမာတတိရှိပါပေ၏ဒုက္ခဝိဟာရချမ်းသာစွာနေလေးရှိပါပေ၏ချမ်းသာစွာနေလေးရှိပါပြီချမ်းသာစွာနေလေးရှိပါပြီစွာဓမ္မဆွမ်းအားဟုတ်လားဓမ္မအဆွမ်းကြောင့်မလို့ချမ်းချမ်းသာသာနေနိုင်တယ်ဟာဒီလောက်ပူလောင်ရှုပ်ဖွေးတဲ့လောကထဲမှာဒီပုဂ္ဂိုလ်ဒီတည်ငြိမ်လာကြည်လားအေးချမ်းလာကြည်လားဘာမှမဖြစ်သလိုပဲနေတတ်ပါလားဒုက္ခဝိဟာရချမ်းချမ်းသာသာတည်နေနိုင်ပါလားတတိမာတတိရလည်းကောင်းလိုက်ကြတာဟဲ့ဟုတ်လားဟုတ်တာပေါ့တရားဆိုတာကလောကကိုအနိုင်ယူဖို့လို့ကျင့်တာကိုဗျတရားအလုပ်ကိုတကယ်တမ်းသက်သက်မဲ့မဲ့ကြည့်ဖြစ်ချင်းစူးစမ်းအားထုတ်နေကြပေါ့လောကကအဆိုးပြလဲမတုံလှုပ်ဆိုသူကသူပြတာပဲကိုထက်အဆိုးမရအောင်တိတ်တိတ်ချာချာထိမ့်သိမ့်နေလားလောကကတတ်မဲ့စရာတွေအကောင်းနေပြလားလက်နဲ့မှမလှုပ်ဒီအကောင်းအကြောင်းကျုပ်ကိုသန္တန်တဏှာရကမဝင်ရအောင်တတိနဲ့ကောင်းမွန်စွာပိတ်ပုံးတာပိတ်စီးထားတယ်ရင်ချမ်းစွာနေနိုင်ကြတယ်တရားစွန့်အားနေတဲ့ပုဂ္ဂိုလ်တွေနော်ဘိုးလဲဥပိ္ပခောတတိမဒုက္ခဝိဟာရတတ္တိဇာနာပုဂ္ဂိုလ်ကဓမ္မစွန့်အားကိုပြောနေတာချင်းမွန်းကဓမ္မစွန့်အားကိုပြောနေတာတော်တယ်ဗျာလဲလို့ရှုနိုင်တယ်တော်တယ်တော်တယ်ဗျာတတိရလည်းကောင်းတာတော်တယ်ချမ်းချမ်းသာသာနေရလိုက်တာတန်တန်တိချင်းမွန်းတော်မူကြကုန်၏ဥပေက္ခောအသင်အပြင်ရှုတတ်သောသဘောနှင့်ပြည့်စုံပါပေ၏တတိမာတတိရှိပါပြီဒုက္ခဝိဟာရချမ်းသာစွာနေလေးရှိပါပေ၏ဒါအာဃာရကိုသတ်တာနေပြတော့နော်တနည်းအားဖြင့်ကိဉ္တိမာကိဉ္တိဣတိကိုခွဲပြီးတော့နေပြရင်ကိဉ္အဘေတို့တနည်းကိဉ္အဘေတို့ပတန်သန်းတိချင်းမွန်တော်ဘုဘကုံတနည်းဣတိအယံဣတိကပု္ပ္ပဆာအမေတိတော့ကဣတိဆိုတာအဲ့ဒါကြည့်ပြီဣတိဤကအမေတိပေါ့ဗျာတရက်ကတော့ကိဉ္အဘေတို့လည်းကိဉ္အဘေတို့ပတန်သန်းတိချင်းမွန်တော်ဘုဘကုံတနည်းဣတိဤကအမေတိလို့ဆိုလိုတာဣတေယံဣတိကပု္ပ္ပဆာအမေတိဥပေက္ခောတတိမဒုက္ခဝိဟာရီတိဥပေက္ခောတတိအကိဉ္အဘေတို့လို့မေးတာဆိုတန်းဖြစ်လိုက်ရောပဲဥပေက္ခောအသင်အပြင်ရှုတာသောသဘောနှင့်ပြည့်စုံပါပေ၏တတိမတတိရှိပါပေဒုက္ခဝိဟာရီချမ်းသာစွာနေလေးရှိပါပေ၏ဣတိဤသောပတန်တန်တိချင်းမွန်တော်မူကုန်၏ဣတိဣဒံဣတိကဝိသဇနံဖြေဆိုခြင်းဒီဣတိကနှစ်ထပ်ဖြေသွားတာပါလေနော်ကဲအဘေတော့ပတန်တန်တိဣတိဤတော့ပတန်တန်တိတော့ကဣတိလေးကြည့်ပြတော့ဣတိအယံဣတိကပု္ပ္ပဆာမေဒီတော့ကဣတိတလုံးဣတိဣဒံဣတိကဝိသဇနံဖြေဆိုခြင်းဒီတော့ဒုက္ခဝိဟာရီတိဣတိယနှစ်ခါကြအာကာရဣတိယတလုံးနိဒသနာဣတိကတလုံးနော်ဣတိဤသို့ပတန်တန်တိချင်းမွန်တော်မူကုန်၏ဣတိဤတန်ဤဒီကဝိသေသနံဖြေဆိုခြင်းသည်တခါရန်တန်ကတန်လေးကိုနေပြီးတော့တန်လေးကိုတန်တတ္တရဇာနဟောဒါတော့ဟောဒီမှာရန်ဇာနဟေတုရန်ဓမ္မပတဲ့ရန်ရက်တော့ဖက်တန်အတွက်ကပြေးပြေးရှိရတတ္တရဇာနတွင်ရပုဂ္ဂလာလို့ရန်ရက်တွဲဖက်တန်တတ္တရဇာနဥပတံမိဇဝိဟာတေတတ္တိယံသုံးခုရိပြေကြောင်းဖြစ်တော်ဘာသုံးခုမြောက်ဖြစ်တော်တန်ဇာနံထိုဇံသို့ဥပတံပိဇာရောက်၍တနေ့တန်ဇာနံထိုဇံကိုဥပတံပိဇာပြည်စုံစေ၍ဝါပြည်စေ၍ကိုဆိုရင်ပြည်စုံစေ၍ဝါပြည်စေ၍ဝိဟာသိနေတော်မူပြီဝိဟာသိနေတော်မူပြီမြတ်စွာဘုရားကဟိုအကြောင်းကိုပြန်ပြောနေတာလောင်းတော်ဘုရားကဟိုပြန်ပြောနေတာပေါ်နာကြီးပြန်ဟောပြနေတာဣတိဧဝံဣတောဣတိဧဝံဣတောဣတောဆိုအပ်ခဲ့ပြီးတော့နေဖြင့်လည်းပြောလို့ရတယ်ခထားလိုက်ဣတိဧဝံဣတောဧထဤအဘွားဧထဆွဲတာပဲပြန်ဆွဲယန္တံအရိယအာသိကံဤဥပေကောတိမဒုက္ခဝိဟာရီဟူသောဤပုဒ်တော်၌ယောဇနာပုဒ်တော်ကိုရှင်စေခြင်းကိုဝရိတ္တပါတိယဤဣတိဧဝံဣတောပေါ်မှာလှည့်ရုံကတော့ A1 A ဆိုအပ်လက်တန်တို့နီးဖြင့်ဒီမှာလာတဲ့ ETA1 ကျတော့ ETA1 ETO ဘာ ETO ဆိုအပ်ခဲ့ပြီးတော့နီးဖြင့်
เอถะอิปุถุไนยโยสนะปุถุโกရှင်းเสียจึงก็วริฏฐบาติยะอิตัวอุตตาเปกขะဖြစ်သွားတယ်ရှင်းရเนี่ยလှမ်းอยู่ตรงนั้นတော့ဥษมานาเปกขะဖြစ်ဟုတ်လားตัปปนาอสวยဖြင့်แล้วရှင်းရเอถะก็อสวยตัดแยกရှိတယ်นอกกะเอถะก็ရှင်းกะหาโอเปลี่ยนပြီးတော့ซวยရတာเอตัปปนาอสวยแล้วนำมาเป้တဲ့ခါတော့မတူဘူးပေါ့ဗျာရှင်းมาตบาระตัดแยกอสวยပါတယ်ไตรจาวิทยะနောက်ကဧထကြတော့ရှိကလွန်ခဲ့ပြီးတဲ့ဒရက်ကိုဆွဲတယ်ပကန္တဝိဒ္ဓါဒါတော့ကွာမှာပါဟုတ်လားဟဲ့တေဇိန္ဒဣဒာနိယကောအခာနာယန္တာရိယသကံနိဝကောတတိမာသုကဝိဟာရိတေတတာယန္တာရိယသကံနိဝကောတတိမာသုကဝိဟာရိဟူသောပုဒ္ဓောနိုင်ရောဒနာဘုဒ္ဓဘောရှင်ရေချင်းကိုເທວະဤသောတောနိဖြင့်ဝိဇ္ဇဘာတိယဤယန္တနာဟေတုအချင်းတံဟူသောအကြောင်းကြောင့်ယန္တနာကာရဏအချင်းတံဟူသောအကြောင်းကြောင့်သန္တရိယသာနာသမေကြီးပုဂ္ဂလံရောတရိယသာနာပြေသောဘုဂောကိုသောတာတရားဘုရားသာရှိကုန်သောဝါဘုရားဘုရားဤတပည့်ဥသောကုန်သောအရိယာရိယာမုဂောရောတိအာသကံနိယုဒ္ဓတာဖြင့်ဟောကြားတော်မူကုန်၏ပြောကြားတော်မူကုန်၏เยเตนิเมตตาภิญโญจารมุกังอิญะเปนิปริสิตาภิญอภยาภิญติเตรามุกังอิปัตตะกานิดาภิญภิญเนกောทารามุกังอิวิวารานิโสโธเนยะจังโกปะเลยะพุ่นจารามุกังอิวิวารานิตระโกวิกังวิกังจินอภิญวิกังโรมุกังอิโหฏฐานิกรานินายุตุโรอิญาญิติยาโกภิเสเลยะพอลัญอัญญุโกปิรมุโกอิปะกาเตนินายุตุโรอิญาญิสัญญะเปโกสัญญะเปเจตังอมัยทะโกเปเปาะเลยะทินจาจะกังอิปะทานานิชิมะโรมุโกอิปิติญาญิติกาอาสิกันติวะระอาสิกันติติวะระตาอาสิกันติอุตังโกอิตะนิอาสิกันติติวะระนาอาสิกันติอารินาอาสิกันติอุทาสาชิกังโตอาสิกันติอีโตสาชิกังโตอาสิกันติอารินาอาสิกันติอีโตสาชิกังโตปะราณังพุทโธอีตะนิเทวายออธิวายอโลจิยานอเนติวาไทเวติเอตะนิตะนิปะกวะโตเนกจิตตานิปาเมยาอีตะนิอาสริยะทาทากะราเสยาอีอธิวายอโลจิยานอเนติวาโลติอาวิเตนิเวโสลยังปะทานานิชิมะโรมุกังตะนิภุเวภะกะตะติมาทุกะวิหาริติภุเวภะตะติมาทุกะวิหาริหุเยปะทานานิชิมะโรมุกังอิภุเวภะกะอะลิสุชิระโตตะโพเนจิโสมาเวหิตะติมาตะติชิวาเวหิภุเวภะวิหาริชะนะตานิเนชิวาเวหิตะนิเกเวโสปะทานานิชิมะโรมุกังตะนิอิติยายิติกาปุสสาเมติภูเบกะกะลิลุจุระตะตะโกเนปิสงมาเวหิตะติมาตะติชิวาเวหิทุกขวิหาริชะนะกานะลุชิวาเวหิอิติอิโสปะทานานิชิมะโรมุกังอิอิติทาอิติกาวุจจะสนาเจติตติยังมะกุระปิยังเปโตวาทุกุมยอดาตันตานาโทสะโทตติยสันโตตันตานาโทสันโตသံသနာထောဇံသောဥပသမိသောရောက်ရေတဏိသံသနာထောဇံသောဥပသမိသောပြည့်စုံလေရေဝါပြီတေရေဝိဟာတေနိရောမူယေပိတိဝံဤသောဝါဤသောရတဣသောကပိသောနိဖြင့်ဧသာယိယန္တာရိယာသေကံနိဥပဘောတတိမာသုကဝိဟာရိဥသောဘုဒ္ဓော၌ယောဒနာဘုဒ္ဓောရှင်လေခြင်းကိုဝိသဘာတိယိဟဟုတ်ပြီဟဲ့သီလစာယလွယ်ပါလေလွယ်တော်လေးတွေอาเสกันติองค์เจ้าอิยะองค์เจ้าอิยะ
ကြားလိုက်ဗျာပြီးသွားတယ်ဗျာလွယ်လိုက်တာနော်ကမ်းစူကြမယ်။ We are
ka number 4 twa me number 4 namagaya tambeuddan dukkhan tan tamuttha ninatta tan tamuttha ninna ga ho no ga ati panidina rubena twa sat da no tan tamuttha ninna ga atha I tan tamuttha ninna ati panidina rubena phin alu da yatama ga siya yanwa tan yo yu bi bi twa yi အတ္တကရင်ဆုံးရှိရထားပြီးတော့အတ္တဤတဏ္ဍမုဌာဏိနာရှိရယံဒုက္ခရဲ့ယံတဏ္ဍုက္ခရဲ့ယအနိယမအာနိယမရဲ့နိယမတဏ္ဍမုဌာဏိနာအတူချုပ်ကတော့ထိုချမ်းသာလင်ဖြစ်ကြောင်းရှိတော်ဝါထိုချမ်းသာကြောင်းဖြစ်တော်တံပြုတ်ဖြစ်တဲ့စေရတိကဒုက္ခလင်ဖြစ်ကြောင်းရှိတော်တံပြုတ်ဖြစ်တဲ့စေရတိကဒုက္ခကြောင်းဖြစ်တော်ဝိကျော်နှမျိုးရတယ်တနဲ့သမုဌာဏတွဲထားတာတွဲပြီးတဲ့အခါကျတော့နိဗ္ဗာန်ဘုဖြစ်သွားတဲ့အခါကျတော့သမတွဲပြီးရင်ယတနိသတ်ထိုသမမှာတွေးပေါ်လာယံခါရှိဝဲပိန်တို့စီတ္တိယတတတ္တသမသံမိတတ္တင်ပရပရိနာစေနိခေတကမောပုဝေဒွိဘာဝဝါပရောတိယာဆိုတဲ့ပရိပါဒကထာအတိုင်းပဲသဗ္ဗနံဘုနဲ့နောက်ဘုသမတွဲပြီးတဲ့အခါမှာရှိသဗ္ဗနံဘုထက်မှာရဲ့နေခေလာရပါတယ်တဲ့နေခေမလာရင်နောက်ဘုံမှာရဲ့ဒွေဘုံဆောင်ရပါတယ်နောက်ဘုံကဒီကလူမြတ်တရဆိုရင်တော့ဒွေဘုံဆောင်လို့မရဘူးရှိဘုံဟာဒီကအေခာနေခေလာရမှာဒီမှာကျတော့တာထေမနေခေလာရင်တန်သမုဋ္ဌာဏတာထေမနေခေမလာခြင်းဘူးဆိုတော့ကသဒွေဘုံဆောင်တသမုဋ္ဌာဏနဲ့နမခွင်ချပါအဆုံးပြလာလိမ့်မယ်ဟုတ်လားတနဲ့သမုဋ္ဌာဏတွေ့ထတာသမပြည့်တဲ့ခါယတနိသတ်ထောသမမာတွေးပေါ်လာယံခါရှိဝေပိန်တို့စီတ္တိတာနဲ့သမုဋ္ဌာနသမတွေ့ပြည့်တဲ့ခါတတ္ထမနေခေလာယံတံသမုဋ္ဌာနတတ္ထမနေခေမလာခြင်းဘူးဆိုရင်လည်းနောက်ကသပြည့်တွေးပေါ်ဆောင်ပြီးတော့တတ်သမုဋ္ဌာနအဲ့လိုပြင်းထန်တယ်ဒေါသံမယောဖြစ်တဲ့စေတသိကဒုက္ခလင်းဖြစ်ကြောင်းရှိသောအဲ့ဒီကြတော့တံမျိုးပြီတော့စေတသိကဒုက္ခအဲ့ဒါဆိုရင်ဘဟုပိသမတံသမုဋ္ဌာနံဧတတာတိတံသမုဋ္ဌာနံဝိကျော်တုံးကတံသမုဋ္ဌာနံဆိုတံဟာကဝိပတ်နော်ဒီဝိကျော်တုံးကတံကဝိပတ်ပထမတိဥပသက်ထားတာကသမုဋ္ဌာနံနဲ့ဝိပတ်တူအဲ့ဒါကနိဗ္ဗာန်ဘုပြီးတဲ့ခါတံမနေခက်ကလာထတာအဲ့ဒါကဒီမှာတွဲပြီးပြီဝိပတ်မရှိတော့ဝိပတ်ကကြီးပြီးပြီတံသမုဋ္ဌာဏံဧတတတိတံသမုဋ္ဌာဏံနောက်ကရူပကနှဘုံးလင်ကိုဗျနှဘုံးလင်ဆိုဧတတယတထားလို့ရတယ်ပြီးတော့နိဗ္ဗာန်လည်းရူပတော့လိုက်ပြီးတော့တံသမုဋ္ဌာဏံဒေနတံသမုဋ္ဌာဏိနဟုဥပတ္တယံခံတံသမုဋ္ဌာဏံဧတတတိတံသမုဋ္ဌာဏံဒေနတံသမုဋ္ဌာဏိနဟုဥပတ္တယံခံအဲ့တော့အနဘေးရောပေါ့အိတတာထောအတိပဏိတယုတ်အားအလွန်မြတ်သောစိတ္တဇယုတ်အားအလွန်မြတ်သောစိတ္တဇယုတ်အားတိပဏိတနာရူပေနတန်တော်သံပယုတ်ဖြစ်သောစိရတိကဒုက္ခဝဆွာသောသမုဋ္ဌာဏဖြစ်ကြောင်းသည်အတ္တိရှိဤတသမတံသမုဋ္ဌာဏမိဘောဂိသမတသမုဋ္ဌာဏဝသောဘောဂိသမဘောလောယကသောတံပယောဖြစ်သောစေရတိကဒုက္ခဟူသောဖြစ်ကြောင်းကိုမုတ်ချအားဖြင့်ရ၏ဖြစ်ကြောင်းဖြစ်သောဒုက္ခပေါ့ဗျာသောတံပယောဖြစ်သောစေရတိကဒုက္ခဟူသောဖြစ်ကြောင်းကိုမုတ်ချအားဖြင့်ထို၏အတိပဏိတာဖြစ်သောစေတသာယုံနှင့်အကြောင်းအကျိုးအဖြစ်ဖြင့်ဇာချင်းတံပါကိုအကြောင်းအကျိုးလည်းရပါတယ်ဘောပိသောဂုံလည်းရပါတယ်အကြောင်းအကျိုးကောင်းကိုနေပြီမြတ်စွာဘုရားသံဃာကိုဌာနုပဇာအဖြင့်ရာဤအတ္တဧညဘုအရာကဓမ္မောချဌာနုပဇာရပြည့်မှတ်သောသောတံပယုတ်ဖြစ်သောစေတသိကဒုက္ခလည်းဖြစ်ကြောင်းရှိသောအတ္တိပဏိတဖြစ်သောစေတဇာယုတ်ကိုရာဤသို့သောဆိုဝိသေသနာပုတ်ပြန်ကောအဲဇာဂရုသံဓမ္မောဌာနဧတ္တာတိသံဓမ္မောဌာနဒေနာတံသမုဒ္ဒနေနာဟုဝိပတ္တယံကံဧတတ္တောအတိပဏိတဖြစ်သောစေတသာယောအာတံဒုသံယောဖြစ်သောစေတသိကဒုက္ခဟုသောသမုဒ္ဒနာဖြစ်သောဖြင့်အတ္တိရှိ ဣတိတသမ
သမုဋ္ဌာဏဖြစ်တော့ဒါတော့လို့ဒီတိသမာဓိကြောင့်တံသောတိပဏိသဖြစ်သောစေတနာယောတိသံသမုဋ္ဌာဏသံသမုဋ္ဌာဏမြေသံသမုဋ္ဌာဏဣဒံသာတိကသတိတဝရေသံဘောဂိသမသတိဘောဂိသမဝိဇောမြတ်အားပြီလားမြတ်အားပြီမြတ်ဆက်ကြည့်နေမှာပြေးတယ်ဟာတံဘောမဟုတ်ဘူးတန်နေခေကလာထားတာတာဘောသမုဒ္ဒနာဘောဣဒာဣညေဘောဟေးတံမဟုတ်တော့ဘူးเนาะဝိဇောဝဲကြမှာတွေ့တယ်တံကအတိဥပ္ပတ်เนาะနိဗ္ဗာန်ဘုံမှာတွေ့ရတယ်တံကနေခေကလာထားတာเนาะတဖြစ်ပြီပဲเนาะတာဘောသမုဒ္ဒနာဘောဣဒာဣညေဘောတာသမုဒ္ဒနာဟုသောဓမ္မဘောယာကလုံလုံတာသမုဒ္ဒနာဟုသောပရိဓမ္မဘောလုံးယာကသံယောထုထုညကောက်တာရင်ဘုပ္ပတိစတုကထုတ်တာပြီပြီနော်ထုတ်တာပြီပြီပြည်တာဒီကလေးနဲ့ထုတ်ပြတာသံသမုဒ္ဒနာဣဒ္ဓတာတိသံသမုဒ္ဒနာဒေနာသံသမုဒ္ဒနာဟုဝိပတ္တိယံကေယံဟုသောသာဟုသောမောဟုသောသာဟုသောနေဟုသောနာဟုသောသေသိပရမတ္ထသရာတိသုံးမျိုးနော်လေးသုံးမျိုးနော်ဘောဘိသမမဘောဒီနမထုတ်တဲ့ကသုံးမျိုးထုံးနေတယ်နော်သုံးနည်းသုံးနည်းသုံးဆိုသုံးနည်းထုံးလိုက်လေဒေသောသာသောကောမိညာတိတရာယေကြောင့်မြင်သောဓမ္မယောပြေသောစေတသိက္ခာလူမဟုသောဖြစ်ကြောင်းဟူသောဘုံဒီလက်ဘုံဒီတရက်ခုံမဟုတ်ဘူးတရက်ဒေအတွင်းကဟာထုတ်ရင်တရက်ဒေသောကောမိညာတိတရာယေကြောင့်မြင်သောဓမ္မယောပြေသောစေတသိက္ခာဟူသောဒုက္ခစေတသိက္ခာဒုက္ခဟူသောတရက်ဒီဖြစ်ကြောင်းတရက်ဒီဟဲ့အာေဒောကောမိညာတိတရာယေကြောင့်မြင်သောတံမြောပြသောစေတသိက္ခာဒုက္ခဟူသောဖြစ်ကြောင်းတရက်ဒီဝါသောတံမြောပြသောစေတသိက္ခာဟူသောဖြစ်ကြောင်းရှိသောအတိပဏိတာစေတသာယောတိတပ္ပတိတပ္ပလုံးလည်းမမရတော့စေတသာယောတပ္ပတိတပ္ပနဲ့တူတာခြင်းအောင်စွာသောဇတ်တိဝါသောတံမြောပြသောစေတသုခဒုက္ခအတွင်းနဲ့အပြင်ဆက်သွဲရင်ခုအပြင်ကဟာဆိုရင်ဇက်နော်အတွင်းကဟာဆိုဒရက်အပြင်ကဟာဆိုဇက်အတွင်းနဲ့အပြင်ဆက်ရင်ခုံဘုံတိမထဝါဒုသံယောပြေသောစေတသိက္ခာဒုက္ခဟူသောပြကြောင့်ရှိသည်အပြည့်တိဟူသောဘုံတိဘောဓိနိမယေဟုတ်ပြီအဲ့ဒါလေနော်တတိဖြစ်အောင်လို့ထုတ်ခန်းတာမြတ်ကောက်တိုင်းမြုပ်ပတ်တဲ့စတုကဟာရာပိသားပဲဖြစ်ရမယ်နော်အပိဓာဖြစ်ရမယ်ဟဲ့ဝါတိထသံသမုဒ္ဒနာဣဒ္ဓသာတိသံသမုဒ္ဒနာသံသံယောပြေသောတတိဟေးဥပခံဥပတ္တယံခံရတဲ့ဣနာသံသမုဒ္ဒသံသမုဒ္ဒရေနာဥပတ္တယံခံသံသံယောပြေသောတတိကဒုက္ခဟူသောဘာလို့လျှောက်လဲဘုံပြီးပြောပါစို့ဣဒ္ဓသာဣနိဒဖြစ်သောစေလာယောအာသံသံယောဖြစ်သောစေတိကဒုက္ခထိုသံယောဖြစ်သောစေတိက
တုတဝုသောမောဒနာစီကြောင့်ဒီအဋ္ဌိစီစီရသမာဓိသောကာတမောဒနာတံတံသောအတိပတိကြပြင်သောယောဂီစိတ်တစအတိပတိကြပြင်သောသစ္စာယောဂီကာတမောဒနာတံမောဒနာမိကာတမောဒနာဣဒ္ဓဂာတိကသောဒီဘုရားသမားဝိသောသာဓမောဒါနံသာသောဒီဘုရားသောသာဘောဓမောဒါနဘောသာဓမောဒါနဝိသောဟေးဣဒအိယဘောဟေးအသက်ကကြီးပြီထင်တယ်မင်းရသာဘောဓမောဒါနဟောမေတ္တာမင်းနဲ့သာဓမောဒါနဝိသောဘုရားသမားဘုလိုရာကသောသံပြောပြီသောသတိကတုကဝိသောစေချောဘောမူစာရေရာယိဘောဟိအတိပိဒပြေသောသစ္စာယောနေအကြောင်းအကျိုးဘုံကုနေဖြစ်ဖြင့်သဖြင့်တန်တန်ရောသာဓုသာအဘိယာဟိမိဒယောယာကသောမောဇာသံသရမေမာသောသောတံတို့ဖြစ်သောသတိကဒုက္ခဝုသောဖြစ်ကြောင်းရှိသောအတိပိဒပြေသောသစ္စာယောကိုယာဟိသောတို့ပညာညတော်လေးကိုယ်တည်းသာဘုဒ္ဓရဲ့သဘောတည်းဘုံဘုရားဗာနာအပြောင်းပြေသောကြောင့်သွားခဲ့ပြီးသောအန္တရာဘောဂုံဘုရားဗာနာပြေရ၏အဲဟုတ်တယ်ဟေတုပိစယောတိဟေတုဟေတုတံပေဥဒကနာဓမ္မနာတံသမုဋ္ဌာနာနိစ္စရူပနာဟေတုပိစေနပိစယောမှာပါတဲ့တံသမုဋ္ဌာနာနာဝိကျောဆုံးဒီတိုင်းမင်းနည်းနည်းဆိုပါမှာတံသမုဋ္ဌာနာနိစ္စရူပနာမဲ့ဟိုကနှပေါင်းလိမ့်မယ်နော်တံသမုဋ္ဌာနာနိစ္စရူပနာဟေဟေတံပယုတ်ဟေတုဟေတုတံပယုတ်တက္ကနံဓမ္မနံတံသမုဋ္ဌာနံဉ္စရူပနာဟေတုပစ္စေနပစ္စယောတံသမုဋ္ဌာနံဣတိတံတိတံသမုဋ္ဌာနံဤတေတံတံသမုဋ္ဌာနံနံဟုဥပတယံခံရုပ်ပဲကောက်ပါပဲเนาะခုနပဲကြည့်ပြီးတော့လို့တာကြတော့ဟိတ်နေဟိတ်ဟေတုတံပယုတ်ကိုဆွဲဟာဟာလားတံသမုဋ္ဌာနံတွေ့လို့ရှိရင်အဲ့ဒါကိုနိမိပြီးတော့ကောက်တတ်ပြီလို့ဆိုလိုတာပါဒါကနောက်တစ်ခုနဲ့ပေးတာကတံသမုဋ္ဌာနေနာတုပံပယုပေသောစေတိကဒုက္ခကြောင့်ဖြစ်သောဒါဆိုပင်စမီတပရိပင်စမီတပရိဖြစ်သောဆိုသမုဋ္ဌာသမုဋ္ဌာနာကလည်းသမုဋ္ဌာတိတိသမုဋ္ဌာနံဒါပဲပထမနေ့တုန်းကတော့သမုဋ္ဌာတိဣတေနာတိသမုဋ္ဌာနံဖြစ်ကြောင်းဟုသောဖြစ်ကြောင်းပထမနေ့တုန်းကနော်သမုဋ္ဌာတိဣတေနာတိသမုဋ္ဌာနံတံသမုဋ္ဌာနံဣတသာတိတံသမုဋ္ဌာနံဒီကြတော့တနဲ့သမုဋ္ဌာနပြည့်စုံတပ်ပြည့်သမုဋ္ဌာတိတိသမုဋ္ဌာနံတတောသမုဋ္ဌာနံတံသမုဋ္ဌာနံဒေနတံသမုဋ္ဌာနေနဟုဥပတယံခံတတောသောတံပြောဖြစ်သောစေတိကဒုက္ခကြောင့်သမုဋ္ဌာနံဖြစ်တတ်သောအတိပဏိဒစိတ်တစရုပ်ဒီတံသမုဋ္ဌာနံထောတံပြိုဖြစ်သောစေတိကဒုက္ခကြောင့်ဖြစ်သောဖြစ်တတ်သောအတိပဏိဒဖြစ်သောစိတ်တစယောအဲပင်စမီတပရိတဘောသမုဋ္ဌာနဘောတဝိသေသနဘောယတံပြိုဖြစ်သောစေတိကဒုက္ခကိုမုတ်ချတို့ဖြစ်တတ်သောပဏိအတိပဏိဒစိတ်တစယောနဲ့အဲကြတော့ကြောင့်ဖြစ်ဆိုတော့အကြောင်းအကျိုးပဲရတယ်ဂုံဂုံနဲ့မဆိုင်တော့နော်ကုန်ကုန်နေမဆိုင်တော့ဘူးအကြောင်းအကျိုးဖြင့်ဇာချင်းတမန်ကိုဌာနုပဇာအဖြင့်ရဤတသမုဋ္ဌာနာပေါ်လုံးအရာဒုသံပြိုဖြစ်သောစေတိကဒုက္ခကြောင့်ဖြစ်တတ်သောအတိပဏိတာစိရဇာယုတ်ကိုရဤသို့သောသုဝိသနာကောက်ပြန်ကောဒါပဲနော်ဟဲ့ကုံဒလသမုဋ္ဌာနေတိသမုဋ္ဌာနံတတောသမုဋ္ဌာနံတံသမုဋ္ဌာနံဒေနာတံသမုဋ္ဌာနေနဟုဝိဗ္ဗညံခံသတောဒုသံပြုတ်ဖြစ်သောစေတသိက္ခာဒုက္ခကြောင့်သမုဋ္ဌာနံဖြစ်သောအတိပဏိဒဖြစ်သောစေတသာယုတ်တိတံသမုဋ္ဌာနံဒုသံပြုတ်ဖြစ်သောစေတသိက္ခာဒုက္ခကြောင့်ဖြစ်သောအတိပဏိဒဖြစ်သောစေတသာယုတ်တတောသမုဋ္ဌာနံငါမေသမီတပရိသမဝိယောတံသမုဋ္ဌာနံငါမေသမီတပရိသမဘောသာဘောသမုဒ္ဒနာဘောသာဟုသောဝိသနာဘောယာကတံပြုတ်ဖြစ်သောစေတသိက္ခာဒုက္ခဟုသောဖြစ်ကြောင်းကိုမူရှာပင်ယာ၏ဟုတ်ဘူးတံပြုတ်ဖြစ်သောစေတသိက္ခာဒုက္ခကို
ထိုးဆိုဟောဘူးထိုးလို့ထည့်ဆက်ဆုံးတောတောတောသောဝေဒနာဘောရကထိုးတံမြုပ်ဖြစ်သောစေတသိက္ခုခာကိုမူချပင်ရ၏ထိုး၏အတိပဏိဒါဖြစ်သောဖြစ်တတ်သောဖြစ်တတ်သောအတိပဏိဒါဖြစ်သောစေတသာယုံနှင့်အဲဖြစ်တတ်သောဆိုမသူကကြောင့်ဆက်တာကဖြစ်ချင်းမှသွားဆက်တာပါကြောင့်သမုဋ္ဌာဏဖြစ်တတ်တယ်ဒါမဲ့တရားဒရတ်ထီအောင်လမ်းယူတာပါဟိုဤဖြစ်တတ်သောအတိပဏိဒါဖြစ်သောစေတသာယုံနှင့်ကြောင့်ကျိုးကြောင့်ကျိုးဖြစ်ခြင်းသတ်ချင်းတန်တန်ကိုဓာနုပစာရေရာ၏သမုဋ္ဌာဏဟူသောသမဘောလုံးရာကဟိုမူချဓာနုပစာရုပ်ပြင်းမှန်သောတံမြုပ်ဖြစ်သောစေတသုခဒုက္ခဟူသောဖြစ်ကြောင်းရှိသောဟဲ့ဟောဘွယ်တံမြုပ်ဖြစ်သောစေတသုခဒုက္ခအကြောင်းဖြစ်သောအတိပဏိဒါဖြစ်သောစေတသာယုတ်ကိုရာ၏သောတော်ဝိညာဉ်တော်လေးဝိညာဉ်ကိုဖြစ်သောကြောင့်သွားခပြီးသောအနတ္ထဘောဂုံမူသောပရဏာဖြစ်ရာ၏အဘိဓမ္မတီဃာနည်းနဲ့ဗျုပ္ပတ္တစတုကထောဥမဟပင်သမတပရိသံဃာမုဋ္ဌာနံတန်တမုဋ္ဌာနံဒေနာတန်တမုဋ္ဌာနေနာဝိပတ္တယံခံဒေတံဟူသောသာဟူသောမောဟူသောထာဟူသောနေဟူသောနာဟူသောသေစေပရမတ္တသရာတိဗျုပ္ပတ္တိမြေနေဒောသေစေပရမတ္တသရာဤအကြောင်းဖြစ်သောတံဘောသမုဒ္ဒနာဘုဒ္ဓိ၎င်းထိုတံမြုပ်ဖြစ်သောစေတသိက္ခာဒုက္ခဤဖြစ်တတ်သောအတိပဏိဒါဖြစ်သောသေသယုံနှင့်အကြောင်းကျိုးဖြစ်ဖြင့်စတ်ချင်းတမ္မန္တိ၎င်းဗျုပ္ပတ္တိနိမေမြေသောတံမௌထာနေနဟူသောအပေါင်းပညာတိတရာတိအပေါင်းပညာတိတရာတိဘောတိမီလေသောအပေါင်းပညာတိတရာဤအကြောင်းဖြစ်သောသူကြနှစ်ခုထုတ်လို့ရတယ်အကြောင်းဖြစ်သောတံမௌထာနဆိုတလေးကိုခွဲပြီးတော့ဓမျိုးထုတ်တလေးခွဲထုတ်ရင်တရက်ပေါင်းရင်ဇက်ဒါပဲရမှာဟုတ်လားခုံမရဘူးလေသောပမညာတိတရာဤကြောင့်ဖြစ်သောတံမြုပ်ဖြစ်သောစေတသိက္ခာတံမြုပ်ဖြစ်သောစေတသိက္ခာဒုက္ခတရတိတံမြုပ်ဖြစ်သောထိုစေတသိက္ခာဒုက္ခတရတိတံမြုပ်ဖြစ်သောထိုစေတသိက္ခာဒုက္ခတရတိအလားတထုတ်တာတထုတ်တာเนาะတံသမုဋ္ဌာနာဖြစ်ရခြင်းအကြောင်းဟာတလေးရှိလို့သာပေါ့တမပါတံသမုဋ္ဌာနာပဲဖြစ်မလဲသမုဋ္ဌာနာပဲနေမှာပေါ့ဟုတ်တာပေါ့ဟာဝါဒီလိုပေါင်းရင်ဇတ်ထုတ်ဝါဒောတံမြုပ်ဖြစ်သောစေတသိက္ခာဒုက္ခအကြောင်းဖြစ်သောအတိပဏိဒါဖြစ်သောစေတသာယုတ်တရံစေတသာယုတ်ဓမ္မတိတပါနေလူသောရှင်အောင်စွာသောဇံတိပောတိမိမိမိဟေးသူကဒရက်ကိုဟောနေတာမလို့ဇက်ကိုယူဇက်တစ်ခုတစ်ခုနဲ့ဒူသောအချင်းအရာဆိုဇက်ကလေးကိုထုတ်အဲဟုတ်ပြီဟုတ်ပြီတခါတွေ့တိုင်းမှတ်ထားလိုက်ပြီနော်တံသမုဌာဏလာလို့ရတော့ကွာနေရာအလုသာလင်းနေဟုတ်တာကွဲချင်းကွဲမယ်အရာကောက်ကြည့်ပြီးတော့မှလင်းနေဥဒ္ဒါကွက်ကျင်ကွက်မှသွားပုံလားတဲ့ဒီတန်းကြီးပဲဆိုတာမှတ်ထားတန်သမုဋ္ဌာနာတွေ့ရင်ဘာဟုတ်ပြီသမန်းနဲ့ပင်စင်တပ်ပရိနှစ်ခုပဲဆိုတာလေးကိုလည်းမှတ်ထားလိုက်ဗေနာတွေ့နော်တခါနောက်နောက်ကရူပကာယောရူပကာယောတွေ့တော့ဆိုထားမှာပေါ့တွေ့တာကိုရူပကာယောမှာရူပရုပ်ပတိတိဘိခဝေတတမရူပံတယောစီကေနာရုပ်ပတိတိတိနာပိရုပ်ပတိအုံနေနာပိရုပ်ပတိဇိကေဇာယပိရုပ်ပတိပိပိပါဒာယပိရုပ်ပတိတတမကတဝတ္တတဘသတိတဘသမ္ပတိနာပိဟုတ်ရုပ်ပတိနဲ့ညာဟောတာလားဟလားရုပ်ပတိဖောက်ပြန်တဲ့ရူပကနှပုံးလေကာယကပုံးလေနော်ရုပ်ပတိတိရူပံဖောက်ပြန်တတ်၏ရူပါဒတချောင်းငယ်နဲ့ရူပါဒတိဝါဒီကိုင်းသွားနော်ရူပါဒကပေါက်ပြန်ခြင်းအနှစ်ကိုမဟောဘူးရူပါဒနှစ်ချောင်းငယ်နဲ့ရူပါဒကပြခြင်းအနှစ်ကိုပဲဟောတယ်သူကပြခြင်းသရူပတို့မှာပါတဲ့ဥစ္စာကပြသရူပသယုတ်ဆိုတဲ့နေရာကျတော့ရူပပြတာတရားရူပမှာပါတဲ့ရူပကရူပါဒမဟောဘူးရူပါဒတိဝါဒီကိုင်းပေါက်ပြန်ခြင်းအနှစ်ကိုဟောတဲ့တက်ကရုပ်ပါဒံဒါကြောင့်ဝိကျောဆိုတဲ့ကရုပ်ပတိတိရူပံဒီဝါဒီမလို့ရပစီတဲ့ရပစီကိုပုတ်ပုတ်ရပပြုရုပ်ပတိလို့ဖြစ်တယ်ရုပ်ပတိတိရူပံယံဓမ္မဇာတံအကျင့်တရားသဘောတိရုပ်ပတိပေါက်ပြန်တတ်၏
ဣတိတသမထောကြောင့်ရူပံရူပမိသတိပဋ္ဌာန်၄ပါးထဲမှာကာယ ानु ပသနာဝေဒနာ ानु ပသနာစိတ်ဓာ ानु ပသနာဓမ္မ ानु ပသနာ၄ခုကာယ ानु ပသနာကရုပ်တတ်တယ်ကိုပြောတာဝေဒနာ ानु ပသနာနဲ့စိတ်ဓာ ानु ပသနာကနာမ်တတ်တယ်ကိုပြောတာဓမ္မ ानु ပသနာကခန္ဓာခွဲတဲ့အရာခန္ဓာခွဲတဲ့အရာကတော့တင်ညာနဲ့သင်္ခါရကိုပြောတာဒါပေမဲ့ရတဲ့တော့ပြောရင်ယုတ်လဲပါတယ်ဓမ္မ ानु ပသနာကနာမ်လဲပါတယ်ယုတ်လဲပါတယ်ယုတ်တယ်ကိုလည်းပြန်ပြီးတော့မှဓမ္မလိုပဲပြန်ဟောထားတာရှိတယ်နော်ဓမ္မကြတော့နာယောယုတ်ရောရနိုင်တယ်ရူပကာယ ानु ပသနာကရူပယုတ်ဝရဏ ानु ပသနာနဲ့စိတ် ानु ပသနာကနာမ်သတ်သက်ဓမ္မ ानु ပသနာကနာမ်နဲ့ယုတ်ခန္ဓာခွဲတဲ့အရာတင်ညာသင်္ကြန်ခန္ဓာသင်္ခါရခန္ဓာလို့ကာမအားဖြင့်ဓမ္မအရာကောက်တယ်သို့တော်လည်းတကယ်တမ်းသတိပဋ္ဌာန်ပါဠိတော်ကြတော့ဓမ္မအရာမှာရုပ်တည်းပါထဲထားတယ်ခန္ဓာငါးပါးလုံးကိုပြန်ဟောတယ်အဲကြောင့်ရူပကယုတ်ရူပတိတိရူပံဖောက်ပြန်တတ်တယ်ယုတ်ကိုယုတ်လို့ဘုရားကအရှုခန်းတယ်တိလားယုတ်ကိုယုတ်လို့ပဲအရှုခန်းတယ်ယုတ်ကိုယုတ်လို့ရှိယုတ်လို့ပဲမြင်လာတယ်ဆိုရင်တော့ဒါတရားအမှန်တန်သိမှာပါဟုတ်လားယုတ်ကိုယုတ်လို့ရှိတယ်ရွှေပန်းချင်းပါများစွာရှိတယ်ယုတ်လို့ပဲမြင်လာတယ်ယုတ်လို့မြင်လာရင်ယုတ်လို့ပဲအကြောင်းရှိတယ်လို့ဖြစ်နေတာတွေ့မယ်ကိုမကျင်တဲ့ဆရာလည်းတွေ့ရတော့မှာပါပဲကိုမကျင်တဲ့ဆရာတွေ့တော့ဟုတ်တယ်လေငါဟာလည်းမဟုတ်ဘူးလေငါလည်းမဟုတ်ဘူးလေယုတ်ကသူ့သဘောနဲ့သူအကြောင်းနဲ့သူအကျိုးဟဲ့ငါနောက်ကိုဘယ်နှလုံးလိုက်ဖြစ်နိုင်မှာလဲသူအကြောင်းရှိတယ်လို့ဖြစ်ရတာဆိုတော့စိတ်ထဲမှာတော့ဖြံဖြေမှုလေးတခုကပေါ်လာတော့ဒေါသဒေါမနတတခါတည်းနောက်ဆုတ်သွားတယ်နော်ရုပ်ကိုယုတ်လို့ရှုလိုက်ကျင်ပါများစွာရုပ်ကိုယုတ်ဖောက်ပြန်တတ်တယ်ယုတ်ဖောက်ပြန်တတ်တယ်ယုတ်ဟာအကြောင်းရှိတယ်လို့ဖြစ်တယ်ယုတ်အကြောင်းရှိတဲ့အကြောင်းဖြစ်တယ်ယုတ်သူရဲ့အဖြစ်ပြကလေးတွေညာတော့ကိုသဘောမကျစရာတွေပေါ်လာဟုတ်တယ်ဟဲ့ငါမမဟုတ်ပဲနဲ့ငါဟာလည်းဟုတ်မှာမဟုတ်ပဲနဲ့ယုတ်ကွယ်သူ့သဘောနဲ့သူဟဲ့နင်းပိုင်တာလည်းမဟုတ်ဘူးနင်းဟာလည်းမဟုတ်ဘူးဒါသူ့သဘောနဲ့သူသူ့အကြောင်းနဲ့သူသူသူ့မှာအကြောင်းရှိတယ်လို့ပဲဖြေရမှာပေါ့နင်းဖြစ်ကြံတယ်လို့ကြည့်သူကလိုက်ဖြစ်မှာတယ်လားဟဲ့ဆိုဖြံဖြေလိုက်တဲ့အတီလေးကပေါ်လာတော့အောင်မဲခန္ဓာကြီးရှိတော့တယ်နော်သူကြောင့်မလို့တရားဆောင်အားပဲတက်ပြီးတော့စိတ်မှာအရေးချင်းနဲ့တအားတက်သွားတယ်တလားယောဂညင်းစေပြတယ်ဘယုတ်ဒုက္ခတွေလောက်ပြဟုတ်တယ်ဟဲ့ယုတ်ဟဲ့သူကသူ့သဘောသူပြမှာပေါ့နင်းလဲနင်းဟာလဲမဟုတ်နင်းပိုင်တာလဲမဟုတ်သူ့သဘောနဲ့သူပြကျင်တာပြမှာပေါ့ရှိတာပြမှာသူဒါရှိတာဒါပြမှာပေါ့နင်းမြောင်ကြီးယုံမယ်ဆိုတော့အောက်မဲ့ပြန်ပြေးပြီးတဲ့သဘောလေးရညာလေးရပေါ့လာတယ်ကြာခန္ဓာရှိတယ်စိတ်ကရင့်ကျက်တာလာတယ်နော်ယောဂပါလောက်ပြဖောက်ပြန်ပြကတိကောကမောကမပဲလောက်ပြပိတ်တရားဟိုထိုးတီထိုးဟောအောင်လေအနေကယုတ်တီကွယုတ်တီယုတ်တီယုတ်တီယုတ်ကိုနေရငါရဲ့အသိစိတ်ကလေးကဝေဒနာမခံနိုင်တဲ့ဉာဏ်ကင်းတဲ့အသိစိတ်နဲ့ယွင်းတော့မင်းတော်တော်ခံရခက်စရာကြီးဟဲ့အခုတော့ပဲငါမှအသိစိတ်နဲ့လက်ခံတာကွယ်ငါကျင်တတ်တယ်ကျင်တတ်တယ်မင်းသဘောမင်းဆောင်တာငါကျင်တတ်တယ်ဆိုတာလေးတွေပေါ်လာမှာပေါ့ဗျာယုတ်လို့မယုတ်ဆိုတော့သူရဲ့မခံခြင်းစရာပြလဲဟုတ်တယ်ယုတ်ပဲခုပဲဖြစ်ခုပဲပြက်ပြောင်းသွားလဲဟုတ်တယ်လေမယုတ်ပဲလေအခုပဲနေကောင်းလဲခုပဲနေမကောင်းလဲဟုတ်ပါကွယ်ယုတ်ပါလို့ဆိုနေမှအမြင်လေးတွေရဟုတ်လားအမြင်ရင့်ကျက်တာရင့်ကျက်တာဟုတ်လားအဲ့တော့ဘာဝနာအပြည့်မရှိသေးဘူးဆိုရင်တော့သူ့အောက်မှာနေရတော့မှလေခုပဲနေကောင်းလဲနေကောင်းလားဥပဲလို့ကောင်းတယ်တော်တော်ကောင်းတယ်တော်တော်ကောင်းတယ်ဖယ်လောက်ထိကောင်းလဲဗျကိုယ်သူကမိသွားလောင်ကိုကောင်းလို့တာဗျဟာလွန်လာကြည်လားဒီနေကောင်းကြီးဘာတန်မိုးရှိလဲမေတ္တာထင်တာရှိတာနေပဲကိုယ်သူမိသွားတယ်ဆိုတော့အတော်ဆိုးတဲ့ကျမ်းမာကြီးပါလားကျမ်းလဲကျမ်းမာကြီးဆိုးလဲဆိုးကြီးဟုတ်လားဘာလို့ဆိုးလဲတရားမိလောက်အောင်သူကနေကောင်းတယ်ဆိုတာဟုတ်ဗျတော်တော်နေကောင်းတယ်ဗျာဘယ်လောက်ဒီနေကောင်းလဲဗျဟာကိုယ်သူရဲ့မိလောက်အောင်ကိုနောက်ထပ်နားနာပါတော့မလားလို့စိတ်ထက်ပါကိုထင်ရလောက်အောင်တော့ကိုယ်တော်မေ့သွားတော့တာဗျနေမကောင်းထဲမကောင်းယုတ်တရားဖောက်ပြန်ကြကတိကောကမောကမဂျွန်းတို့မောက်ကွန်ဖြစ်ရမယ်အရှင်ရော
နေကောင်းလားဥပဲလို့အာတိုးတိုးတို့အခမ်းရခက်တယ်ဗျာဘယ်တော့ဒီနေမကောင်းတာလဲဗျကိုယ်တော်ကိုလက်မလွှဲရဲလောက်အောင်ကိုနေမကောင်းဖြစ်နေတော့တာအေးနင်းနင်းငါနေပြိုင်နာဖို့ဟာငါ့ဘက်မှာကဗုဒ္ဓရှိတယ်ဓမ္မရှိတယ်ဟာနင်းဘက်မှာဘာရှိလို့လဲကွာနင်းအပါအားကိုနဲ့တောက်တောင်နားနေတာလေဒီအနာကိုငါခံနိုင်ရှိတယ်ဓမ္မအားကိုရှိတယ်ကွာဆိုပြီးတော့ပြန်လဲတာအကျောကနိုင်တာပဲခင်ဗျာတော်လာကြည်လားခင်ဗျာနေကောင်းတော့လေဘယ်တော့နေကောင်းမလဲဗျကိုယ်တူကိုမလွှဲရဲလောက်အောင်နေကောင်းတာနောက်တန်းနာချင်းဟာအရှင်မွေးပေါ်လာနိုင်တယ်ရုပ်တင်တော့အရှင်မွေးဖောက်ပြန်နိုင်တယ်ငါဟာဒီမဟုတ်ဘူးဟဲ့နေတာထင်းသားရှိတုံးလေးဒီခါတိုင်းတည်းတွန်းအောင်ငါစူးစမ်းမှဖြစ်မဟဲ့ဖိစူးစားတယ်နေကောင်းတော့လေချတာနေမကောင်းတော့လေအင်းသေးသေးထိထိနှိမ့်ဆက်နေတယ်နော်ဒီအသက်ဒီခန္ဓာကိုဖြိုခွင်းပြက်လောက်အောင်သူနှင်းဆက်ပြက်ထန်တယ်ရှိကိုတိုးဖို့တာရှိတယ်နော်နောက်ဆုတ်ဖို့မရှိဘူးအေးရှိလို့ရာတုံးလေးတတိကောင်းလေးကြာပါဇက်ထဲရောက်တဲ့ပုဂ္ဂိုလ်နဲ့ဆိုင်ပါဖုံးသေးတာမှလို့ဟဲ့ဆိုပြီးတော့အားခဲပြီးတော့ဖြေအောင်လှုပ်ထားတရားအတိလွတ်တဲ့ပုဂ္ဂိုလ်ကြလဲနေကောင်းလားကောင်းတယ်ဘယ်လောက်ထိကောင်းလဲကုသိုလ်မေ့လောက်အောင်ကောင်းတယ်နေကောင်းလားမကောင်းဘူးဘယ်လောက်ထိနေမကောင်းလဲကုသိုလ်ကိုလုံးဝမလုံနိုင်တော့အောင်နေမကောင်းတာပါမမလုံနိုင်တော့ဘူးဘာမှမမှတ်နိုင်တော့ဘူးဟာဆိုးလာကြည်လားဒါဖြင့်ဟုတ်တယ်ကောင်းလဲဆိုးတာပဲဆိုးလဲဆိုးတာပဲသူကနော်တတိညာလဲထက်ထက်လိုက်တဲ့အခါကျတော့ကောင်းလေကုသိုလ်မမေရဲလောက်အောင်နေကောင်းနေပါတယ်ခန္ဓာသုံးလို့အဆင်ပြေနေပါတယ်နေမကောင်းတော့လဲကုသိုလ်မလွှဲရဲလောက်အောင်ကိုနေမကောင်းဖြစ်နေတာပါသေလောက်အောင်နှင်းစင်မှမလို့သူကအသက်ကိုမဖြိုခွင်းသေးခင်ငါလည်းဥအောင်ဟဲ့ဆိုပြီးတော့ကြာပါဇက်ထဲရောက်တဲ့ပုဂ္ဂိုလ်နဲ့စာရင်ငါဘာမှမပြောလို့သေးပါဘူးလေလို့စိတ်ကိုဝရိယနဲ့တင်မောင်းတင်ပြီးတော့လောက်နေတယ်ကုသိုလ်မလွှဲရဲလောက်အောင်နေမကောင်းတာအဲရုပ်ရုပ်နော်အဲရောရုပ်ပတိတိရူပံသူသဘောလေးဟာစာလေးနဲ့တောင်မှတ်ထားရမှာမဟုတ်ပဲညံထဲမှာဩငါတကူလုံးရှိတဲ့ရုပ်တရားဒီတန်းကြီးပါလားဒီတန်းကြီးပါလားဆိုတာနားလည်တာဟုတ်လားအခုကောင်းနေပြီမယ်တော့အကြောင်းပေါ်ပြန်ကောင်းခြင်းမကောင်းပါလေဒါကြောင့်ရုပ်ပတိတိရူပံယံဓမ္မဇာတံအကျင့်တရားသဘောတိရုပ်ပတိဖောက်ပြန်တတ်၏ဖောက်ပြန်တာကအကြောင်းတွေပြောင်းလဲသွားလို့ဖောက်ပြန်ဒါကြောင့်ဘုရားကအကြောင်းတွေပြတယ်ဒီဒီနာပြေရောပတိအုတ်နေနာပြေရောပတိဇိကိဆာယပြေရောပတိပိပတာယပြေရောပတိဒန္တမကတဝတတပတရတိပရိတပတံဖတ်ဒီနာပြေရောပတိစသည်ဖြင့်အကြောင်းနေပြထားတယ်အေးလဲဖောက်ပြန်တာပဲဟာပူလဲဖောက်ပြန်တာပဲဟာစာလဲဖောက်ပြန်တာပဲဟာရင်ငတ်လဲဖောက်ပြန်တာများဟာအာရှင်နေမြက်တွေပါတွေပါကောင်းနေညာကောင်းနေကြိုက်လဲဟာဖောက်ပြန်ပြန်ရောဟာဟာအကြောင်းကြောင့်ဖောက်ပြန်တယ်ဒါကြောင့်ကောက်လို့လွယ်ပေါ့ရုပ်ပါတအပစ္စည်းပေါ့ဗျာအပစ္စည်းပေါ့ဟုတ်လားဟဲ့ဇာကရုကောက်စားတောမတိတိရူပံမန္တမသာတာခြင်းတရားသဘောတိရုပ်မတိပေါ့ပြန်တဲ့ဤဣတိတသမတောကြောင့်အန္တမသာတာတို့တရားသဘောတိရူပံရူပမိရုပ်မတိတိကာကတုဒါရဏကဝိကျောရူပံကာကတုဒါရဏကိဘောရုပ္ပနော်ရုပ္ပရူပတံအပစ္စည်းရူပတယယကသောပြံခြင်းလက္ခဏာသဘာဝတတိကိုရာဟိအပစ္စည်းရာလေဟောလေတော့ကလေအပစ္စည်းဘာအရုပ်ပောက်ထားလဲအပစ္စည်းရာကလက္ခဏာဝနာသဘာဝဝနာတတိမတပြင်းသောသောပြံတဲ့သောယုတ်ကိုရာဟိအဟုတ်တယ်ဖောက်ပြန်တဲ့ယုတ်ကိုရာတယ်ဘေဒစနာဒီပနေနဲ့ရုပ်ပါတိစတုကထုတ်ပြပါဦးဘောမတိဒီဘောမတိဒီဒီတိမပါဘူးဘောမတိဟူသောရူပေနဟူရူပံဟုတ်တယ်ရူပံရူပံဟုသောဘောဓိနိမိသေသောဘုဒ္ဓေသောပြေသောသောပြံခြင်းကိရိယာဝိသေသတိဝါဘောပြံတဲ့သောယောဓမ္မတိတဘာနဲ့လူသောခြင်းအားသောသောဇတိဘုဒ္ဓေနိမိသေ
ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ရူပကာယောမှာပါတဲ့ကာယောကတော့အဘွားနာမကာယတုံးကကာယတုံးကသမုဟထဝါစီလုံးလီအာနိဖဏပါတိပတိကဘုဖြစ်သောကြောင့်ဝိကြောမပြုကောင်းရတယ်အဲ့ဒီနရုံးလီကဒီမှာလဲရတယ်ကာယနော်သမုဟထဝါစီလုံးလီအာနိဖဏပါတိပတိကဘုဖြစ်သောကြောင့်ဝိကြောမပြုကောင်းရုံလီခြာတာနိပါတာဥပတာရရှုတပ်ပအာလုတ်ဤ6ပုံမလုတ်ဝေကျော်မှုတဲ့ရုံလီနာဘုရားလည်းဝေကျော်မပြောင်းနဲ့ပုတ်ထဲမှာပါတယ်တပ်ပအာလုတ်ဤ6ပုံမလုတ်ဝေကျော်မှုရုံလီခြာတာနိပါတာဥပတာရရှုတပ်ပအာလုတ်ဤ6ပုံမလုတ်ဝေကျော်မှုအဲအောင်ကာယောကဓမ္မဓမ္မဟတ္တဝါစီရုံလီအာနိဘန္နာပါတိပတိကဘုဖြစ်တော့ကြောင့်ဝိကြောမပြုကောင်းဆိုကာယောရောင်လင်နာပုတ်အရကအပေါင်းကိုရဤပြီးတာပဲဝိကြောလည်းမဆိုအောင်ကောက်တော့လဲတလုံးတစ်ခဲတွေပဲပေါင်းကောက်ကာယောသောရောင်လင်နာပုတ်အရကအပေါင်းကိုရဤတခြားတဲ့ဟုတ်လားဟဲ့ဇာကရုအဲ့ဒီအခိုက်ကာယောကိုဘေဒဇံသင်ပရိသနာဒီပဏိနေနေပြုပတ်တိစတုကထုတ်စားဟုတ်ပြီ။နေပုတ်ပတ်ရုတ်တက်ခွဲရမရကောင်းသောကြောင့်နေပုတ်ပတ်ရုတ်တက်ခွဲမရကောင်းသောကြောင့်ဘုပတိနိမိတ်မရသောကာယဟူသောယောသောကာယဟူသောအပေါင်းဘုံကြီးလက်ကဏ္ဍတရာတိဘုဒ္ဓိမီလေနေအပေါင်းတစ်ခုစီဟုတ်ပြီအပေါင်းတစ်ခုစီတစ်ခုနဲ့အပေါင်းတစ်ခုစီဟုတ်ပြီဗေဒံဒီကာလေးနဲ့ထုံးမှာကာယောကဘုဝတဝါစီရောဏီအနိဗ္ဗာန်နာပါတိပတိကဘုဖြစ်သောကြောင့်ဝိကြောမရှိပါနေကာဟုသောယောဟုသောသေသပရမနာသရာတိလောဘတိမြေဟုတ်တယ်ဗေဒဇနာဒီပြည့်တုံးကဖြုတ်ပတ်တိမရဘူးဒီမှာဖြုတ်ပတ်တိရတယ်နေနေနေဘုဗ္ဗာယုတ်တခွေမြာကောင်းသောကြောင့်မြုပ်ပတိနိမေမရဟုတ်တယ်ဒီမှာလည်းဥပ္ပတိနိမေမရဘူးเนาะသောကာယဟူသောပေါပိညာတိတရာတိကုတိမီလေတောပေါပိညာတိတရာရေကြောင်းမြင်သောအပေါင်းတစ်ခုစီတစ်ခုနဲ့တူသောကြောင်းသွားသောဇာတိကုတိနိမေမီအဲရုံလေးနံပုတ်ကြတော့ဗေဒဇနာတိမနေနေ့မှာမြုပ်ပတိစတုကမှာနှစ်ချက်ပဲရပိဒံဒီကနေ့ကြတော့စိတ်အပေါင်းခွဲရတာဖြစ်တဲ့ကြောင့်ပြုပ္ပတိစတုကမှာ3ချက်ရတယ်ဒါကွာတာဟုတ်လားတနည်းအားဖြင့်အရင်ကဆိုသလိုကာအယံဒီအိဋ္ဌာတိကာယောအိဋ္ဌာဤအပေါင်းနဲ့ကာအစိတ်တို့ဒီအယံဒီဖြစ်ကြခွေဓမ္မတို့သူအစိတ်တို့ရဖြစ်ရည်ဖြစ်ကြောင်းကာယောလို့လည်းရတယ်ရူပကာယကြတော့ကုသိတနာအာယောလည်းရပြီကွာကုသိတနာအာယောကတော့နာမကာယတုံးကတော့မလျောက်ပါဘူးနော်နာမကာယတုံးကတော့မကြိုက်ဘူးရူပကာယကြွရရတယ်ကုသတာနံအာယောကာယောဒါတော့မင်းတို့နှုတ်ကြိုးနေပြီသားပါဟုတ်လားကုသတာနံအာယောကာယောကုသတာနံဆက်ဆုပ်အကုန်သောသံပင်မွှင်းညစသောအရာတို့ဤသံပင်မွှင်းညစရှိသောအစိတ်တို့ဤအာယောဖြစ်ရာအယက်ဒီကာယောဆက်ဆုပ်အကုန်သောသံပင်မွှင်းညစကုန်သောအစရှိသောအစိတ်တို့ဤဖြစ်ရာအယက်အတကူလုံးဆက်ဆုပ်စရာကြီးပဲဆက်ဆုပ်စရာကြီးပဲတဲ့ဒီလားတကူလုံးဆက်ဆုပ်စရာကြီးဒီပေါ့နေကြတာစံပဲမွှင်းညင်းစားတဲ့32ခွက်ထားတာစိတ်ပြလဲလို့ရှင်တခုမှမမောစရာမပါသူဆက်ဆုပ်စရာကြီးပြနေတော့မမင်းမလေးနေဝင်ကနေအောင်လုံးမယ်တဏ္ဍခါးတွေများများလိမ့်ပြီးမယ်ရေမွေးတွေများများလိမ့်ရမယ်အာနန္ဒာတွေများများကိုလိမ့်မယ်ပန်းများများကိုပန်းချလိုက်ပန်းမယ်ဆိုပြီးတော့ตัวนี้เปลี่ยนชะไล่ตาบาย่ามะแลแท้ๆชุยนี่ขาเปลี่ยนล่ะโอ้นอกไปนี่เนาะอกงนันตานี่แหละชุยนี่เนี่ยย่อพี่รออนันต์เนี่ยปุ๊บตัวเปียย่อหาตนะขันนั่นนี่แหละนอกชุยนี่เนี่ยย่อพี่รอปุ๊บแต่ๆปาเปียย่อเนาะปั้นเนี่ยแหละหญู่พี่รอแลเหมี่ยวตัวจาได้ตัวแล้วเปปุ๊บแต่ๆมาปาตัวเปียย่ออ๋อตัวอ่ะเป็นนายน่ะบ่ถ้าบ่เนียกูอปุ๊บดิสุเนี่ยเนียสุว่าดิโลเปอะเพียงอ่ะอากันตุก็
အလှတံစာလေးနဲ့ဆင်းနေဆိုခဏလေးပဲဘာမှကြောင်းမှမကြတော့ဖုံးထားလေခဏပဲဖုံးလို့ရမှာပေါ့ဟုတ်လားသူရပင်ကိုတဘာဝကကိုပုဒ္ဓတိစုထားတာကိုရပုဒ္ဓတိစုထားတော့တဏ္ဍခရေမွေးနေအောင်လိမ့်ထားလဲကြာတော့မရဘူးဗျာချွေရင်းနဲ့အပုံနာနေနဲ့အကုန်ရော့ထွေးပြီးတော့နန်းစောညက်ပတ်သွားပြန်လားဒီမွေးဒီပါရီအမတမွေးပြီဆိုတဲ့အရာဒီအပြင်မှာသူ့ဟာသူထားတော့နဲ့မွေးနေတာပါဟုတ်ပါတယ်ခန္ဓာမှာတင်လိုက်တဲ့အခါကျတော့မှခန္ဓာကအတဲရချွေးပုတ်ဒီပါရီနဲ့ရော့ထုတ်ရော့ထွေးပြီးတော့နောက်တော့ပုတ်တက်ထဲပါကြတာပါပဲတဲ့ဒါအရှိတန်းကြည့်ရမှာခန္ဓာနော်တရားဆိုတာအရှိကိုအရှိတဲမဲ့ကြည်ရတယ်ဖုတ်မထားရအောင်တရားဆိုတာရှိတာကိုပုံပုံလင်းလင်းကြည်ညာနဲ့တေးသေးချာချာဖွင့်ကြည်ဘာရှိတယ်ရှိတဲ့အတန်းကြည်ဒါကြောင့်ဒီမှာကုသိတာနာအာယောကာယောဆိုပြီးကြိုလဲလျောက်ပတ်ပါတယ်လျောက်ပတ်ပါတယ်ဟဲ့ဒေဇနာကုသိတာနာအာယောကာယောသောဇိဒါနအာယောဂာယောသောဇိဒါနသစ္စဝကုံသောသံဃေမွေးခြင်းသတိရောဤအာယောပေါင်းသည်ဂာယောသစ္စဝကုံသောသံဃေမွေးခြင်းသတိရောဤအပေါင်းသောဇိဒါနဂာယောကအာယောကအပေါင်းမဟုတ်ဘူးဟဲ့ဂာယောကမှအပေါင်းဟောတာအာယောကဖြစ်ရာအရာတိသောဇိဒါနသစ္စဝကုံသောသံဃေမွေးခြင်းသတိရောဤသာသောအစိတ်တို့ဤသောဇိဒါနသစ္စဝကုံသောသံဃေမွေးခြင်းသတိသာသောစိတ်တို့၏အာယောဖြစ်ရာယံသည်ဘာယောသစ္စာကံသောသံဝိညာဉ်သာသောစိတ်တို့၏အပေါင်းစိတ်တို့၏အစိတ်တို့၏အစိတ်တို့၏ဖြစ်ရာယံဘာယောသစ္စာကံသောသံဝိညာဉ်သာသောစိတ်တို့၏ဖြစ်ရာယံကောဇိနာနံကာယောကအာယောဟံကောဇိနာနံအာယောကသတိတော်ပရိသမဝေဇောကုအာယပဲကုကကုသိတာကကုကိုကိုယ်စလေပြုတာနော်ကိုနဲ့နိဗ္ဗာန်ပုံနဲ့ဝိကြုံမဆိုကောင်းတဲ့ကြောင့်သူ့ကိုကိုယ်စလဲဖြစ်တဲ့ကုသတာဏနဲ့လဲတာကုကကုသတာဏကိုဟောမှန်းသိအောင်လို့ကုသတာဏလို့ဖွင့်လိုက်တာအမှန်တော့ကုပဲကုအာယောကာယောပဲကုသတာဏအာယောကသတိတပရိသမဝိကြုံကာယောကသတိတပရိသမဘောကုဘောအာယဘောကုဟောသောဝိရဘောယောကသစ္စာကောင်သောသံဃာမွေးခြင်းသာသောသုရောကောမုကြ။အစိတ်ဟာသံဃာသစ္စာကောင်သောသံဃာမွေးခြင်းသာသောသုရောကောမုကြပြင်းရာ၏။ဟေး။သောဤဖြစ်ရာယနေပါဏိဌာနာ။ပေါင်းစိတ်စိတ်ပေါင်း။စေယပေါင်းပြည့်ပြည့်သာချက်တံပံကိုသံဃာပြင်းရာ၏။ကာယဝန္တော်မဘလုံးယောကာထောသောသာရဏူသာရုပြင်းမာသောသစ္စာကောင်သောသံဃာမွေးခြင်းသာသောသုရောဤဖြစ်ရာယကိုရာ၏။ဖြစ်ရာအယဟုဆိုသောကာယဝရယေကာယဝရယေရာရူပကာယနော်ရူပတ္တကာယောပေါင်းတော်ဟဲ့ဇာကရုရူပန္တာကာယောရူပကာယောရူပန္တာယောယေကာယောအကာယောပေါင်းတိရူပကာယောယောယေအပေါင်းရူပန္တာကာယောကာသတိတုပ္ပဒေမဝိယောရူပကာယောကာသတိတုပ္ပဒေဓမ္မဘောရူပဘောကာယဘောရူပဟုသောဒိဋ္ဌိနာဘောယကယောဘောမုဇ္ဇာပြင်ယာယိသို့ယအပေါင်းနေသို့ယအပေါင်းနေဟောစေဘောဘောစေယဘောစေဘောပြည့်ပြည့်စဉ်တံဘံကိုဓာနုပဇာပြင်ယာယိရူပကာယဟုသောဓမ္မဘောလောယကမုဇ္ဇာဓာနုပဇာတို့ပြင်မှန်သောယောဘောဘောယာယိအဲယောဤအပေါင်းကိုယာယိလဲ့တယ်နော်အနောက်ဆုံးဓာတ်တိဓာတ်တင်တော်ဓာတ်တင်တော်ပြတော်မူလို့သောမြတ်စွာဘုရားသည်ဓာတ်တင်တော်ပြတော်မူလို့သည်ဖြစ်ကြောင့်ပြတာကသရထမဟုတ်ဘူးလေဓာတ်တင်တော်ရှုမြင်စေလိုတော်မူသောမြတ်စွာဘုရားသည်ဓာတ်တင်တော်ရှုမြင်စေလိုသည်ဤအဖြစ်ကြောင့်ရှုမြင်တတ်တာကသူဏ္ဍပုဂ္ဂိုလ်တည်းဘုရားကရှုမြင်နဲ့ရှုမြင်ခိုင်းတာကြည်ကြဟေးကြည်ကြဟေးလို့အကြည့်ခိုင်းတာဓာတ်တင်တော့အကြည့်ခိုင်းတော်မူသောမြတ်စွာဘုရားဒီပဲဟောတာနော်အကြည့်ခိုင်းတာကြည်ကြဟေးကြည်ကြဟေးငါပြပေးမယ်ကြည်ကြဟေးဒါကြောင့်ဝိကြောစွန်ဓာတ်တိတိဓာတ်တင်တော်ရောဘဂဝါချင်းမြတ်စွာဘုရားဒီသောတူနာထောင်ဓာတ်ကုန်သောပုဂ္ဂိုလ်တော်ကိုသောတူနာထောင်ဓာတ်ကုန်သောပုဂ္ဂိုလ်တော်ကိုအထံအ ਨੇ ကိုဓာတ်တိတိကြည်ရှုစေတော်မူတတ်၏သောတူကကာရိုက်က
အဋ္ဌံကဓကံနော်အဋ္ဌံကအိတမဋ္ဌံမှာပါတဲ့အဋ္ဌံကဓကံသောတုကကာရိကံသောတုနာယူတဲ့ကုံသောပုဂ္ဂိုလ်တို့ကိုအဋ္ဌံနဲ့ကိုဓာတိတိကြည့်ရှုစေတော်မူတတ်၏မြင်စေတော်မူတတ်၏ဣတိတသမတုကြောင့်သောဘဂဝါတော်မြတ်စွာဘုရားသည်ဓာတင်တော်ဓာတင်တမိတော်မူ၏ဟေတုကတုသာရဏကိဝေယျဟေတုကတုနာရဏကိပုဒိဋ္ဌတကာရိနိပစ္စည်းအန္တပစ္စည်းဒိဋ္ဌရယသုတ္တကတုဋ္ဌကရိယာကာရိကံမရှာတုံငါသုတ္တကတ္တသာလင်တိသောတုသုဏ္ဍပုဂ္ဂိုလ်တို့ကိုသုဏ္ဍပုဂ္ဂိုလ်တို့ကိုကြည်စီတယ်ဆိုတော့သုတ္တဝေကျခင်းလိုက်တော့သောတုပတ္တန္တိဒေါသောတုတရားနာကြဝန်သောပုဂ္ဂိုလ်တို့ဖြင့်ပတ္တန္တိဉာဏ်ဖြင့်ရှုကြကုန်၏အဲ့လိုပြောတာနော်သောတုပတ္တန္တိသောတုနားထောင်သောပုဂ္ဂိုလ်တို့ဖြင့်ပတ္တန္တိမြင်ကြကုန်၏ကြည်ကြကုန်၏ရှုကြကုန်၏ဘာနဲ့တော့ဉာဏ်ပေါ်ဒါကြောင့်ကာရိကံကိုသုတ္တကတုဋ္ဌလို့ဒိဋ္ဌာယသုတ္တကတုဋ္ဌကရိယာကသုဏ္ဍပုဂ္ဂိုလ်တို့သန္တာ၌ရှုမြင်သောအချင်းအရာအပြင်ဖြစ်သောဉာဏ်ဤဥပ္ပကောမုတ်ချာအပြင်ရဤဟေတုကတုဋ္ဌကရိယာကဟိုးနောက်ကအန္တပစ္စည်းကဖရာရထောအတ္တတော်မြတ်စွာဘုရားဤအာရမဏပစ္စည်းသတ္တိပကတုပါနေတ္တသတ္တိကိုဘလူပဇာအပြင်ရဤပကတုလည်းဖြစ်ပါလေအာရမဏလည်းသာဘုရားအာယုံပြတာပဲဟုတ်လားအာရမဏပစ္စည်းသတ္တိပကတုပါနေတ္တသတ္တိကိုဘလူပဇာအပြင်ရဤကာရဏိပစ္စည်းရာရူပသတိမတ္တအန္တပစ္စည်းရာထောမုတ်ချာဘလူပဇာတို့ပြန်မှတ်ရသောကြည်ရှုစေတော်မူဥဒ္ဒတော်မြတ်စွာဘုရားကိုရ၏မြင်တော်မူစေတတော်မြတ်စွာဘုရားကိုရ၏ရတာကတော့ဩဟာရပေးတာလို့မှတ်ပါနော်ကြားလောက်ပြီးတော့လေးပြီးတော့ပြီနော်ကတော်ကြီး